ကဲအလုံးမမင်္ဂလာပါရှင်အလုံးမမင်္ဂလာပါဗမန်တို့ဒီနေ့ဟာဗမန်တို့တာโอเคครับရှင်ခဏနေဦးမတက်လာသေးဘူးအားလုံးပဲမင်္ဂလာပါရှင်လူလေးခဏစောင့်မယ်နော်ကဲယူအားလေးနည်းနည်းစောင့်မယ်ရှင်အားလုံးပဲမင်္ဂလာပါနော်ပမာဏတို့အခုဒီနေ့ရတော့အရန်တန်သော brand မျက်မှန်လေးတွေရောနောက်ပြီးတော့ပမာဏတို့ဒီမှာစန်တာမမပန်းနဲ့မင်္ဂလာပါစန္ဒာကြီးပမာဏတို့ဒီနေ့ဒီ power မျက်မှန်ခိုင်းလေးတွေရောနောက်တကယ် brand မျက်မှန်လေးတွေရောအားလုံးကိုပမာဏဒါပရိသတ်ကြီးအတွက်ဒါ optical vision ကနေပြီးတော့ဒီဆိုင်ကြီးကနေပြီးတော့ရှိသမျှပစ္စည်းတွေအားလုံးကိုပမာဏပရိသတ်ကြီးကိုဒါရောင်းပေးခြင်းပါတယ်ရှင်စီကြီးမင်္ဂလာပါအားလုံးမင်္ဂလာပါရှင်ယူအားလေးနည်းနည်းစောင့်မယ်နော်ကွင်းတူတူကွင်းကျူကျူတဲ့မင်္ဂလာပါမင်္ဂလာပါရှင်အားလုံးမင်္ဂလာပါရှင်ပမန်တို့နည်းနည်းလေးယူအားလေးနည်းနည်းစောင့်မယ်ရှင်ဒီနေ့ပမန်တို့ရဲ့ optical vision မျက်မှန်ဆိုင်ကြီးကနေအားလုံးကိုကြိုဆိုပါရစေ။စိတ်ချမ်းသာခြင်း၊ကိုယ်ကြီးချမ်းသာခြင်းတွေနဲ့ပြည့်စုံကြပါစေ။မင်္ဂလာညချမ်းလေးပါလို့ပမန်နှုတ်ခွန်းဆက်ပြပါစီရှင်။စီစီပြောလိုက်တာရဲ့နာမည်ခေါ်ပြီး။ခေါ်ပြီးမှာပေါ့။ခေါ်ပြီးမှာပေါ့။မေချူဦးမမီတဲ့။ငယ်ငယ်တဲ့ရောင်းကောင်းပါစီမပန်ကျေးဇူးများကြီးတင်ပါတယ်ပမန်တို့ဒီ optical vision မှာဆိုလို့ရှိရင်ပမန်တို့ဒီမှာအဲပမန်တို့ရဲ့ဘောနော်မျက်မှန် branded တွေအများကြီးရှိမယ်ပမန်တို့တစ်ခုချင်းစိတ်ရှိလက်ရှိလေးနဲ့ပမန်ပြသွားခြင်းတယ်နော်ဒီမှာဒီ site မှာဆိုလို့ရှိရင်ပမန်တို့ power မျက်မှန်တွေမျက်မှန်တွေဒီဥမာမျက်မှန်တက်ရတော့မဲ့သူတွေမျက်မှန် power မျက်မှန်လုပ်ခြင်းတဲ့သူတွေအတွက်လည်းဒါအများကြီးကြိုဆိုပါတယ်ပမန်တို့ဒီဒီဆိုင်ရနေပြီးတော့အားလုံးကိုဝယ်သူတွေစိတ်တိုင်းကြ customer တွေစိတ်တိုင်းကြအောင်အကောင်းဆုံးဖြစ်အောင်ဝန်ဆောင်မှုပေးနေပါတယ်ရှင်ပမာအခုဒါပမာတို့ဒီပမာရဲ့ဒီစာလေးမှာပါလိမ့်မယ်ရှင်နော်လိပ်စာလေးတွေရောဒီ optical vision ရဲ့ဟိုဘယ်လိုခေါ်မလဲ link လေးရောပါပါလိမ့်မယ်နော် link လေးထောက်ပေးပါအောင်မမရေနော်အမလုပ်လို့မရဘူးလေငယ်လေးတို့လုပ်ပေးမှရမှာလေအားရရလုပ်ရမှာလေဩမလမျိုးဝယ်ရောင်းနိုင်တဲ့ဝင်းရံပြီးတယ်ဟောကျေးဇူးအများကြီးတင်ပါတယ်ရှင်ဒါဆိုရင်တော့ optical vision ရဲ့ဒါ customer regular customer ဖြစ်ရအားလုံးပဲမင်္ဂလာပါရှင်ငယ်ငယ်ရေးမင်္ဂလာပါနော်ဒါ optical vision ကိုအမြဲတမ်းအားပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်ပမန်းနေပြီးတော့ဆူတောင်းပေးပါတယ်နော်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေအားလုံးပဲမင်္ဂလာညချမ်းလေးပါဟုတ်တယ်ရေသေးကောင်းနေဟုတ်တယ်မှန်နေဈေးလည်းရမ်းတက်တာတယ်ဈေးရမ်းတက်တာတယ်ဆိုတာလေလှတယ်ကွာတဲ့တို့တိတယ်ကွာတင်းတင်းရအမတ်မရှိဘူးနော်လာပြောပြန်ပြီလတယ်ကွာတို့ကိုတို့တိတယ်ယူကိုတို့ဘယ်နှခါပြောရမလဲအညမလေးကိုတတိရတယ်အမရာဖူးမင်္ဂလာပါရှင်နင်းနင်းမင်္ဂလာပါ 1.2k 1.2k ပါတတ်ပါမှာဟုတ်လားဟုတ်လားအားလုံးမင်္ဂလာပါရှင် 1.2k မင်္ဂလာပါရှင်ဘာသာစီမှာဘာလို့ငါ
အားလုံးပဲမင်္ဂလာပါနော်အားလုံးပဲမင်္ဂလာပါရှင်ဘုန်းဘယ်သူကမင်္ဂလာပါဆိုပမာအခုဒီညဒီ optical vision ကနေပြီးတော့ရှိတဲ့မျက်မှန်လေးတွေ branded မျက်မှန်လေးတွေကိုတကယ့်ဈေးသက်သာတဲ့နှုံထားနဲ့ပမာတို့ရောင်းချပေးမှာပါနောက်တစ်ခုကပမာတို့ဒီနေ့ကြော်ညာထားတဲ့အတိုင်းပဲပမာတို့ဒီမှာ power မျက်မှန်လုတ်ချင်တဲ့သူတွေပေါ့နော်ဒါဒီမှာဟိုပေါ့ဒီမှာ link လေးမှာသွားပြီးစာရင်းပေးလို့ရပါတယ်ဒီနေ့မှာဒီ power မျက်မှန်လုပ်မဲ့သူတွေအတွက် 50% discount အပေါ့နော် a promotion လုပ်ပေးထားတယ်ပေါ့နော်လုပ်ပေးထားရဲဆိုတော့ဒါနောက်နေ့ကျမှဒီမှာစာရင်းလေးချက်ပေါက်မှာသွားပေးထားလို့ရပါတယ်လုတ်ချင်ပါတယ်မပန်ရဲ့ live မှာအတုံးကဟိုပေါ့ဟိုပြောထားတယ်ဆိုလို့ရှိရင်50ရာခိုင်နှုန်း short ပြီးတော့သူတို့လုတ်ပေးมาပါရှင်အားလုံးပဲမင်္ဂလာပါအားလုံးမင်္ဂလာပါရှင်စန္ဒီမေမင်္ဂလာပါ ဆောင်းဝီမန်မင်္ဂလာပါရှင်။မိုးချွန်းမင်္ဂလာပါ။ဆိုပမန်လေးဒီနေ့ပမန်ဒီမှာတက်ထားတဲ့မျက်မှန်လေးပေါ့နော်။မျက်မှန်လေးကိုပမန်တစ်ချက်ကြပေးချင်ပါတယ်ရှင်။မရှယ်လူတွေနော်ဟိုက Like and share လေးလုပ်ထားပေးနော်။ Giveaway ရှိရတော့မှာနော်။ Okay ပေးရှိရယ် Giveaway ရှိရယ် Giveaway ရှိရယ်။ Oh giveaway ။သိပါ။ Okay Like and share လေးတွေလုပ်ထားပေးပါနော်။ပမန်တို့ giveaway တွေရှိပါတယ်တဲ့။ဟာမောင်လေးကပြောနေရ။ဒါပမန်တို့ဒီညကစတမာတွေအတွက်ကိုတီးသက်ဒါ giveaway တွေပေးမှာပါတဲ့။ Diamond Queen မမရမ်းလာတဲ့။ကျေးဇူးပါရှင်။မဖူပန်မင်္ဂလာပါ။စနေမာတဲ့ချစ်စရာလေးမမပန်တဲ့။ကျေးဇူးပါရှင်။ကျေးဇူးများကြီးတင်ပါတယ်နော်။အခုနောက်စာလေးပြတ်တက်ပြပေးပါရဲ့မှာ။ဒါလေး Messenger မှာလာမေးရပါ။ Messenger မှာလာမေးတယ်။ပပန်ဒါလေးတက်ပြပေးမယ်နော်။ဒါလေးဆို Discount price လေး Amazon Like Gift Promotion ချပြရတာ။ဒါနာမည်ပြောလို့ရတာ။အာဒီလိုပဲပြောရဲပါမှာ။ဒီနော်။ CD လေးပေါ့ဟုတ်။ဒါ CD လေးပေါ့။ပပန်တက်ထားတဲ့မျက်မှန်လေးကြိုက်တာတဲ့ဟုတ်တယ်။ဒါ CD လေးပါနော်။CD လေးဆိုပမာတို့ကလေဟိုဟာနာမည်လေးတွေကလည်းပြောရတာနည်းနည်းခက်တယ်လေးသီလားအဲ့လိုမျိုးမလို့ဒါ CD လေးပါ CD လေး 1.4K မင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါ 1.4K မင်္ဂလာပါရှင်ဆိုပမာဒီနေ့ဒီမှာပမာဒီ CD လေးပမာအခုတက်ထားတဲ့ CD မျက်မှန်လေးရဲ့ဈေးနှုန်းလေးပြောပြပါမယ်နော်အမှန်တကယ်သူ့ရဲ့တကယ်မူရင်း price က58,800ပဲရှိပါတယ်ဒါပေမဲ့ဒီနေ့မောင်လေးတို့ကဈေးလေးကိုချပေးထားတယ်4,280ပဲရှိပါတယ်ရှင် delivery free ပါဟုတ်မြန်မာနိုင်ငံအနှံ့အဲ delivery free အိမ်အရောက်ပို့ပေးပါတယ်တဲ့ဆိုတော့ဒါဆို CD လေးဒါဆိုဒီနေ့4,280ပဲရှိပါတယ်เนาะဒါလေးတွေဒါတကယ့် brand အစ်စ်တွေပါဒါ CD လေးပါเนาะဒါဆိုသိမှတင်တယ်เนาะသူတို့ကသူတို့သိရဲ့သူမဖန်ဆိုတော့နဝင်းဒိန်အောင်လည်းသိကြပါလိမ့်မယ်။ဒါလေးဆိုရင် CD လေး brand လေးပါနော်။ brand လေးပါဒါလေးဆိုရင်4,280လည်းရှိပါတယ်ရှင်။3ရက်ပဲရမှာနော်။3လက်ပဲရောင်းပေးပါ။3လက်ပဲရှိပါတယ်တဲ့။ဆိုင်မှာ3လက်ပဲရှိပါတယ်တဲ့။3လက်ရောင်းပေးပါမယ်တဲ့။အောင်လေးရင်အောင်တဲ့။မဖန်ချစ်တယ်နော်တဲ့။ဟုတ်ကဲ့မင်္ဂလာပါရှင်။ဆိုင်ရှင်ကိုကိုချောကြီးလွမ်းတယ်တဲ့။ဒီမှာငငယ်ရ။အားလုံးပဲမင်္ဂလာပါဆိုပမန်တို့ဒါလေးဆိုရင်4,280ပဲရှိပါတယ်เนาะဒါ brand လေးပါ CD ပါရှင်အရှိက4,000ကျော်အနောက်2,800ထားတယ်မနောက်နဲ့တော့မနောက်နဲ့တော့ပမန်လေးပြောပြမယ်သလားပမန်ပြောပြမယ်ပမန်တို့ဒီချိန်မှာလေးဒီချိန်မှာဒီမြန်မာပြည်မှာဝယ်တဲ့ပစ္စည်းမှန်သမျှဒီအရန်တန်တယ်နေဆက်မျက်နှာသေးတဲ့သူရောရလားအရန်ကြီးနေမှာစိုးလို့တဲ့ရတာပေါ့ရတာပေါ့ရတာပေါ့သေးတဲ့လူတွေတွေ့တဲ့လူတွေအကုန်လုံးရတယ်မျက်နှာသေးတဲ့လူတွေ့တဲ့လူအကုန်ရတယ်ပမတ်မျက်နှာလေးဆိုလိုက်တာပမတ်တို့ဒါဒီကင်မရာထဲမှာမလို့ကြီးတယ်လို့ထင်ရမှာနော်ဒါပေမဲ့ပမတ်တက်ကြည့်လိုက်လို့ရှင်ကွက်တိပဲရမ်းမိုက်တယ်ကဲချေးနာချေးနေရပဲဒါလေးက3လက်ရှိတယ်နော်9သိန်းကျော်ကို၄သိန်းကျော်လေးနဲ့ပေးထားပါတယ်เนาะဒါပမန်တို့ရဲ့ဒီညဒီတရက်နေ့ဒီနေ့ live ကလေးမှာဒါလရဲ့ဦးဆုံးရက်ကလေးမလို့ဒါဒီ live ကလေးမှာမလို့ပေးထားတာပါ၄သိန်းကျော်လေးနဲ့ပဲပေးထားပါတယ်ရှင်လိုချင်တဲ့သူတွေရှင်ပြောပြပါပမန်တို့ဒါအာ
သုံးလက်ရှိတယ်ဒီဈေးနဲ့ရမှာတော့ပါเนาะ live ဈေးမှာပဲဒီဈေးလေးနဲ့ရပါမယ် live ဈေးမှာပဲဒီဈေးလေးနဲ့ဒီအခု short တဲ့ဈေးလေးနဲ့ပေးมาပါเนาะဝင်နိုင်มาပေါ့နောက်ဆိုဝင်နိုင်มาပေါ့စနေမှ4,200ပဲရှိတယ်เนาะဒီမျက်မှန်လေးဆိုလို့ရှင်ဒါ CD ပါဒါ brand လေးเนาะ brand CD လေးပမာဏတော့ဒိုင်းမွန်ငွေကြိုက်လိုက်တာတန်နေတယ်ဟုတ်တယ်ပမာလေးဟိုပါပေါ့တကယ်အခုချိန်ဟိုမှာနိုင်ငံညောင်းမအောင်မှာတွားဝယ်ရဲဆိုလို့ရှိရင်လေဘလို့ပဲပြည့်ပြည့်ပမာဏဒေါ်လာဈေးနဲ့ရလေအရန်ဈေးကြီးတော့ဖြစ်သွားတယ်မြန်မာပြည်ရဲ့ငွေနဲ့ရှင်လိုက်လို့ရှိရင်ပေါ့နော်ပမာဏကအရန်ဈေးကြီးသွားတယ်အဲ့တော့ဘလို့ပဲပြည့်ပြည့်ဒီမှာမြန်မာပြည်မှာဝယ်ရတာဒီချိန်မှာအတန်ဆုံးပဲအဲရိုတာမောင်ကလေးမင်္ဂလာပါငါမောင်လေးကြားဖို့ရှိလားတော့အော်ဝယ်လို့ရတယ်မှာအဲ့ပုံစံကြားဖို့ရှိလားအော်ဒါယောက်ျားလေးရောမင်းကလေးရောဝယ်လို့ရပါတယ်တဲ့ဟုတ်ဒီအီယောင်လေးကယောက်ျားစုအများစုဝယ်ပါတယ်တဲ့ယောက်ျားလေးရောမိန်းကလေးရောတက်လို့ရတယ်နော်ပမာအခုဒီညတက်ပြပေးမဲ့မျက်မှန်လေးတွေဒီမိန်းကလေးလည်းရတယ်ယောက်ျားလေးလည်းရတယ်နော်အကုန်တက်လို့ရတယ်ခင်ဗျာ unisex အကုန်လုံးတက်လို့ရပါတယ်ရှင်ဒီကမှ dressing လေးမျိုးပေါ့နော်ဆန်ဝင်ဟုတ်တယ်အဲဘာ dressing မယွေးဘူး office မယွေးဘူးဘယ်မှာ style တန်နဲ့ပဲဝိဝိအပြင်ဒီတိုင်းဘောင်းမီလိုနဲ့ပဲဝဝဘလို့ပဲဝဝကြည့်လို့လှတဲ့ပုံစံလေးပေါ့နော် तू က color လေးက तू အပေါ်ကထူး color ရှိတယ်အောက်ကကျတော့ပမန်အခုလိမ္မော်လေးဝတ်ထားတဲ့ခါကျတော့လိမ္မော်ရောင်လေးတန်းနေရပေါ့နော်တော်ခင်ဆန်းဝင်သမီးကြီးချစ်တယ်တဲ့အသေးလေးပေးနေပါဟုတ်ကျေးဇူးပါရှင်ပမန်တို့အခုဒါလေးဆိုလို့ရှိရင်ထူး color ရှိတယ်အပေါ်တရောင်ဒီအောက်ကတရောင်ပေါ့နော်အောက်ကတရောင်ဆိုတာပမန်ဒါလိမ္မော်လေးလိမ္မော်လေးဝတ်ထားတော့သူလိမ္မော်ရောင်သွားတန်းနေရအဲ့လိုမျိုးလေးပေါ့နော်ထူးကလာအရမ်းမိုက်တယ်လေးသိန်းကျော်လေးပဲရှိပါရဲ့နော် CD ပါဒါလေးက CD လေးဒါနောက်တရားဒါပါနဲ့ပါခင်ဗျာသူကအစိမ်းနဲ့အောက်ကပန်းရောင်နဲ့ဆက်ပါအော် okay ဟာလောကချိုးရုံးမှာဘက်ဆယ်လာပဲဒါအစိမ်းနဲ့ပန်းရောင်လေးနဲ့တဲ့အကြည့်ရောင်လေးပေါ့မှာအရမ်းလာပွဲတက်အကြည့်လေးအရမ်းမိုက်အပွဲတက်နေပါလေဆိုလဲပွဲတက်ပါလေဆိုလဲအရန်လာပါတယ်ဂျာဒါလေးကကြတော့လေမျက်လုံးလေးပေါ်တာပေါ့နော်မျက်လုံးလေးပေါ်တယ်အပေါ်ကအစိမ်းလေးအောက်ကကြပန်းရောင်နုနုလေးသူကနှစ်ရောင်ဆက်ထားတာပေါ့နော်ဒါလေးဆိုနှစ်ရောင်ဆက်ထားတာနှစ်ရောင်ဆက်ထားဒါလေးဆိုလဲအရန်မိုက်တယ်ပမာခုတက်ပြတဲ့ဒီ CD ကနှစ်လက်ဒါလေးကအရောင်တစ်မျိုးဒါလေးကတစ်မျိုးပါနောက်ဒါလေးကအရောင်တစ်မျိုးနှစ်မျိုးရှိတယ်ဒီဘက်ကတော့နည်းနည်းပို့ပြီးတော့နက်တာပေါ့နော်ဟုတ်ဆောင်းနေနေကြီးမင်္ဂလာပါရှင်ပမာဏတို့ဒါလေးဆိုလို့ရှိလို့ရှိရင်ပမာဏပထမတက်တဲ့ဟာလေးဒါလေးသိန်းကျော်လေးပဲရှိတယ်နော်ရောင်းကောင်းပါစေနော်တဲ့မက်ဆန်တာဟုတ်ကျေးဇူးတင်ပါတယ်ရှင်ဒါလေးကတရောင်ပြီးရင်မပန်ပြတ်တာမယ်နော်ခဏလေးဒါလေးကတရောင်တော့ဒီဘက်ကတရောင်ဒါလေးကတော့အကြည့်လေးလုံးဝအကြည့်လေးမိုက်တယ်မိုင်းမှာစီလီမှာတော့ဘယ်ကစားမှာကစားမှာအဟောင်းပြောယူသွားရင်တလက်ယူသွားရင်တလက်ယူပါပြီโอเคခင်ဗျဟာမြန်လိုက်တာဘယ်ဟာလေးယူတယ်မှာဒီရောင်လေးခင်ဗျပြတ်တကြရင်လားမှာတစ်ချက်တော့ဒီရောင်လေးဟောဒါလေးပြတ်ကြခင်ဗျဟောโอเคဒီအလက်လေးညမှာပြောနေမှာဟောမက်ဆန်ဂျာမှာပြောနေဒါလေးကြည့်ပြီနော်ဒါလေးဒီရောင်လားဒီရောင်ယူသွားရင်လားโอเคခင်ဗျမက်ဆန်ဂျာမှာလာပြောတယ်လေ तू อ่ะဒီရောက်ဝယ်တော့ဘာဖြစ်လို့လဲမန်ဂျာဟုတ်ကဲ့မန်ဂျာလေးဖြစ်မယ်ဟောမန်ဂျာလေးဟောအဲ့လိုဖြစ်မယ်ဩအဲ့ပမာဒါဆိုဒါလေးယူမလားအယူမယ်ဟောကျေးဇူးအများကြီးတင်ပါတယ်ရှင်ဒါလေးသိန်းကျော်လေးနဲ့ရတာเนาะကျေးဇူးအများကြီးတင်ပါတယ်ပမာဟုတ်ကဲ့နောက်ထပ်နှစ်လက်ပဲကြံမယ်เนาะနှစ်လက်ပဲကြံမယ်ဒီຢာလေးရောင်းထွက်သွားပါပြီနောက်ထပ်နှစ်လက်ပဲကြံမှာမယ်ခုနကတော့အကြည်လေးတစ်လက်နဲ့အစိမ်းလေးတစ်လက်နဲ့နောက်ဒီလိုမျိုးလေးတစ်လက်ကြံမယ်เนาะနှစ်လက်ကြံပါမယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ပမာအခုလိုမျိုးအာပမန် live လေးမှာဝယ်ယူအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ပမန်ဆုတောင်းပေးပါတယ်ဝယ်ယူသွားတော့ customer အမဟုတ်အမမင်းကလေးမင်းကလေးအေးမင်းကလေးသူကဒါကြိုက်မှာဗောမင်းကလေးဆိုတော့အဲအရန်နေမိုက်နေပြီနော်ကဲဒီမျက်မှန်လေးဈေးဥပောက်သွားပါပြီရှင်ကျေးဇူးများကြီးတင်ပါတယ်နေသူရင်းမင်္ဂလာပါရှင်မင်္ဂလာပါကို့အမရယ်နေသူရင်းမင်္ဂလာပါနော်ရောက်ကောင်းပါစေတဲ့ကျေးဇူးတင်ပါတယ်ကျော်မိုးနိုင်ရန်လာနေတယ်မှာချောကလက်ရောင်းချောကလက်ရောင်းအော်โอเคလာပြီဒါနောက်တရားတော့ရုပ်ကြားလေးမင်းကလေးအကုန်တက်လို့ရအော်โอเคဒါကတော့တရားလဲတရားလေးကဲမေးတုံးနဲ့ရောက်ကောင်းပါစေမမဒ
ဒါလေးကတယောင်လေတယောင်လေပါ तू อ่ะတယောင်လေသွားတာယောက်ျားလေးတွေပူကြိုက်တယ်တဲ့ဒီဒီဟာလေးကကြတော့လေဒါ CD လေးเนาะ CD လေးကိုပမာန်တို့ရွှေရွှေဖူးမေတယ်မင်္ဂလာပါပမာန်ကိုလိုက်ခံ share လေးတွေတော့လုပ်ထားပေးပါเนาะပမာန်ကိုလိုက်ခံ share လေးတွေတော့လုပ်ထားပေးပါရှင်လိုက်ခံ share လုပ်ထားတယ်ဆိုရင်ပမာန်တို့ဒီမှာ giveaway လေးတွေပေးမှာမလို့ mail လေးတွေဖောက်ပေးမှာမလို့เนาะလိုက်ခံ share လေးတွေလုပ်ထားပေးပါကျေးဇူးအများကြီးတင်ပါတယ်ရှင်ဒါ optical vision ကနေကြိုးစားပါတယ်ပမာန်တို့ဒီမျက်မှန်လေးဆိုလို့ရှိရင်9သိန်းကျော်ကနေ4သိန်း2000နဲ့8000နဲ့ဒါပေးတာပေါ့နော်ဒါ2ယောက်ပဲရမယ်2ယောက်ပဲရတော့မယ်ဒါဆိုဒီရောင်မကြံတော့ဘူးပေါ့ဒီရောင်ကတော့2ယောက်ပဲရတော့မရတော့တရောင်2လက်စီပဲရတော့တရောင်ကို2လက်စီတရောင်ကို2လက်စီပဲရမှာတဲ့ဒါလေးဆိုယောက်ျားလေးနဲ့လိုက်မှာပေါ့ဒီကယောက်ျားလေးမိန်းကလေးယောက်ျားလေးမိန်းကလေးအကုန်ဝစ်လို့ရတာနော်ဒါလေးဆိုရင်ပမာန်တို့ဒါခုနတော့2ရောင်ဆက်ကလေးတက်လက်ထက်သွားပြီဒါလေးဆိုလို့ရှိလို့ရှိရင်ဒါပမာန်တို့ဒီနေရာလေးမှာဒီနေရာလေးမှာယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်အရန်မိုက်တယ်မျက်နှာလေးဒါ CD လေးနော်ဒီက brand လေး CD လေးပါဒါကယောက်ျားလေးယောက်ျားလေးတွေအတွက်ပိုတင့်တော်တယ်ဒါလေးကကြတော့လေရွှေဘူးမေညီမထွထွေးပါတဲ့တတိယပါတယ်မမလေးထွထွေးရင်မင်္ဂလာပါဒီအတွက်ပေါ်မှာ2 promotion ပေါ့နော်80ရာကျော် discount ချရတယ်ညနေလေးလေးရှိတယ်ဒါပဲပြည့်ရည်လေးပေါ်မှာနော်အော်အော်ကလောက်တက်လက်တဲ့ကြံတဲ့ဥစ္စာလေးတွေမှာဒါတွေကဟုတ်ပြီဒါ CH ဒါ CH CH ဒါလေးက CH လေးကဲဒါ CH လေးဒါလေး CH လေး live မှာ3ယောက်ပဲရမယ်မှာ live promotion လေးကဲ promotion 3ယောက်ပဲရမှာဒါလည်းမိုက်တယ်မကြည့်ပါလေမှာအားကုန်ဒီမှာဈေးရမှာတကွာအားတော့ဒါဆိုရင်နိုင်ငံချရတာဟုတ်တယ်ဒါလေးဆိုအရင်ချစ်ဖို့ကောင်းတယ်ကြမ်းအဖြူရောင်းနဲ့မင်္ဂလာပါရှင်ပမာန်တို့ဒါလေးဆိုလို့ရှိရင်ခုနှစ်သိန်း8000ရှိတယ်သူ့ရဲ့ဈေးရဒါ CH လေးနော်ဒါ CH လေးပမာန်တို့ဟိုဟိုဒစိတ်ကိုတွေ့မှာပေါ့နော်ပမာန်တို့ကကြတော့ဟိုဟာပြောလို့မရလို့လေသိလားဒါလေးတွေဆို CH CH အစစ်ကလေးတွေဒါလေးဆိုလို့ရှိရင်ပမာန်တို့9သိန်း8000နဲ့ပေးမှာ9သိန်း8000 9သိန်း8000ဆိုဒေါ်လာနဲ့တွက်ရင်ဘယ်လောက်မှမရှိတော့ဘူး2ယောက်ပဲရမှာပါဒါလေး2ယောက်ရမယ်နော်ဘယ်မှာဖတ်ဝင်လဲဒီလေးနဲ့မရတော့ဘူးမရတော့သေချာတယ် overseas မှာတော့ဘလို့မှမရနိုင်တော့ဘူးပြပြချင်းညီမလေးမင်္ဂလာပါ။ပါဝါထဲလို့ဆိုအဲ့ဒါလေးပါဝါမရပါဘူး။ပါဝါရတဲ့ဥစ္စာရှိတယ်ခင်ဗျာ။ဟုတ်လား။ပါဝါထဲလို့ရလားတဲ့။ဘယ်ဘယ်ဟာကိုလဲ။ဘယ်ဟာကိုလဲဒီဟာကိုလား။အမဥတ္တပါလေးပါဝါထဲလေးအဲ့ဒါမရဘူး။ဒါမရ။ဒါလေးရရတယ်။အမတ္တပါလေးရတယ်။ဒီပမာန်တက်ထားတာလေးကတော့မရဘူးလေပါဝါထဲဒါ CD ဒါဒါ CH လေးCH လေးကတော့ပါဝါထည့်လို့မရဘူးတဲ့ဒီ CD ကရတယ်တဲ့ CD ရတယ်မှာ CD ကပါဝါသမားတွေအများဆုံးဝယ်တာ။အော် CD ကပါဝါသမားတွေအများဆုံးဝယ်တာပါတဲ့။အဲ့အကြောင်းတိုင်းရတယ်။ဒီဟာလေးတွေရတယ်တဲ့။ဒါလေးတွေရတယ်တဲ့ CD ။အမအရင်လာတာအဲ့အကြောင်းတိုင်းတွေရတယ်။တစ်ထက်တည်းပါဝါတွေပေါ့။အာဒီအကြောင်းအတိုင်းတစ်ထက်တည်းပါဝါနဲ့လုံးလို့ရပါတယ်တဲ့နော်။ပါဝါနဲ့လုံးချင်တဲ့သူတွေတခါတည်းအခုပမာန်လို့ဆိုလို့ရှိရင်အခုဆိုရင်ပမာန်ကိုဒါဟိုပါတော့ပမာန်လို့စဉ်းစားတယ်ကိုယ့်ရဲ့ကိုရဲ့ဒီနေကမျက်မှန်ပေါ့နေကမျက်မှန်ပေါ့ပမာန်တို့အခုဒါမျိုးဆိုဒါဝယ်လိုက်ပြီဆိုနေကမျက်မှန်မှာတခါတည်းပါဝါထည့်ချင်တာအဲ့ဒါလည်းအကုန်လုံးလုတ်ပေးတယ်ဒီ optical vision ကအားလုံးလုတ်ပေးတယ်နော်ပါဝါထည့်လို့ရတယ်ရတယ်နော်ဖူးလေးရေဖူးလေး washing နဲ့ sentiment ရတယ်နော်မှာ channel လေးပြတ်ပြပြပါဟုတ် CH လေးပြတ်တက်ပြမနော်ပြတ်တက်ပြမယ်ဘယ်ဟာပါအော်ဒီမှာဒါလေးဒါ CH လေးပါဒါအစစ်ကလေးပါနော် CH လေး brand လေးတွေပါပမာန်ဒီညပြမဲ့ပစ္စည်းလေးတွေအကုန်လုံးကဒီ optical vision ကနေ brand တွေကြီးပဲအကုန်လုံးပမာန်ပြပေးမယ်နော်နိုင်ငံခြားမှာဒီချိန် brand မှာသွားဝယ်လို့ရှိရင်အရန်ဈေးကြီးသောဟိုဒေါ်လာနဲ့ဆိုရင်ရန်ဈေးကြီးသွားပြီမြန်မာငွေနဲ့ဘလုံးမှမလိုက်နိုင်တော့ဒါဒီမှာဒီဆိုင်မှာရှိပြီးသားတွေဖြစ်တဲ့အတွက်ကြောင့်မလို့ပမာန်တို့ဒါမြန်မာငွေနဲ့ဒါဝယ်လို့ရှိရင်ဒေါ်လာနဲ့တွက်ကြည့်လိုက်ကွာဘာမှမရှိတော့ဘူးအရန်တန်တယ်တော့ပမာန်တော့နိုင်ငံခြားမှာဝယ်မဲ့အတူဒီမှာဝယ်ပါပမာန်တော့ဒါအားပေးတယ်ပေါ့နော်ဒီမှာဆိုရင်ဈေးတွေဘယ်လိုပဲဖြစ်ဖြစ်ကို brand အစ်စ်လဲကိုယုံကြည်စိတ်ချစွာဝယ်လို့ရတယ်ဒီ optical vision ကနေပြီးတော့ဒါတို့ယုံကြည်စိတ်ချစွာဝယ်လို့ရတယ်ဆိုင်နေဖွင့်ထားတာအများကြီးပဲအဲ့တော့ကြောင့်မလို့ဒီမှာအာဝယ်လို့ရတယ်ဒီဟာလေးဆိုမပန်အရန်ကြိုက်တယ်ဒါ CH လေးဆိုအရန်ကြိုက်တယ်အရန်မိုက်တယ်2ယောက်ပဲရ။ဒါလေး2ယောက်ပဲရပါမယ်တဲ့။ဒီမျက်မှန်လေးဆို2ယောက်ပဲရပါမယ်တဲ့ဒါလေးဆိုရင်ဒါလေးဆိုရင်ပမာန်တို့9သိန်းကျော်ရှိတယ်။
အဲ့ဒါကိုသူတို့ဒီမှာချပေးတာ9,800 9,800ဆိုဒေါ်လာနဲ့တွက်ကြည့်ရင်ဘယ်လောက်ဖြစ်သွားလဲ။အငန်းတန်မှာ100ကျော်လို့ရှိရတယ်။အာအငန်းတန်မှာဒါဒီကဲဒီကပြင်လာတာမဟုတ်လို့ကျွန်တော်ဈေးတွေမတက်သေးတာ။ကဲအမလိုက်တာမတက်တော့ promotion ချပေးတာ။အားကြောင့်ပြောတာ။ market customer တွေရသေးတယ်။ကဲအားကြောင့်မပြောတာတွေ့လား။မပန်တို့ဒါဘလို့မှသွားဝယ်လို့မရနိုင်တော့တဲ့ဈေးတွေဖြစ်သွားပြီပေါ့နော်။ဒါဆိုရင်ဒါ200တောင်မပြည့်ဘူး။ CH ကိုဒါလေးဆိုလုံးဝတကယ်အရန်တန်တယ်အရန်တန်ဒီတိုင်းလေးပြပေးပါတယ်ဩဘေးတိုင်းလေးနော်အကွေးလေးနဲ့ခင်ဗျာဘေးတိုင်းလားလေဘေးတိုင်းလေးကအကွေးလေးဟုတ်ဒီလိုကွေးကွေးလေးမကြည့်တစိတ်လေးကိုကြည့်ဝယ်ကြည့်လို့ပါတယ်မမျက်နှာပန်းထွားပန်းထွားဩမျက်နှာနဲ့မလိုက်ပါဆိုလို့မျက်နှာမလေးကိုလှလာမျက်နှာမကြီးကြီးကိုလှလာမှာဒီဟာလေးတွေကအစင်ပြေတယ်ဆိုင်ချတာဒီဟိုလေဒီကဆိုင်ပိုင်ရှင်အကိုကြီးကဆိုပြောရဟိုတနေ့ကပမာဏဟုတ်ပြောပြအိမ်ရောက်သွားပြီမျက်မှန်ကိုတက်ကြည့်လိုက်တက်ကြည့်လိုက်လို့မလိုက်ဘူးလားလာပြန်လဲအကိုကအဲ့လိုမျိုးလုပ်ပေးတယ်တဲ့အမတို့ပြောပြတာလေတိမ့်တိမ့်မိုးဦးကမမတဲ့တိမ့်တိမ့်မိုးဦးနာမည်ခေါ်ပေးပါတယ်ခေါ်ပေးရနော် Channel လေးအရန်လာတယ်ဒီညဝင်တော့အရန်တန်တယ်ပြောပြီးပါလားတဲ့မ Channel ကမရမ်းရောင်လေးမယမ်းစီအောင်မယမ်းစီအောင်ပေါ့ဟုတ်ပါအရင်လာမယမ်းစီအောင်လေးပေါ့ခရမ်းအောင်တန်တန်လေးမယမ်းစီပေါ့နော်မယမ်းစီအောင်လေးသီလားဒါလေးကမယမ်းစီအောင်လေးအရန်လာတယ်ဒါလေးမယမ်းစီအောင်လေးဒါနေပူထဲမှာဆိုရမ်းမိုက်သွားပြီတော်တော်မိုက်သွားပြီဒါလေးဆိုဒါ CH လေးနော်ဒါ CH လေးနော်တဲ့ human နော်တဲ့ message မှာ human နော်ကဲကျေးဇူးများကြီးတင်ပါတယ်มาเลยရှင်เอาติ๊กเอาไปย่าတော့มั้ยเนาะเอาติ๊กเอาไปย่าတော့มั้ยเด้เข้ามาเต็มมาซีนี่มีนี่เลยครับเนี่ยดาลีกาประมาณลูกนโกรุอ่ะ9,800อะคู่9,800เนี่ยไปบาเลย9,800มา delivery free ပါ9,800มาရှင်ตะมาติ๊กเอาไปย่าတော့มั้ยเนาะดาลีဆိုရင်ဒါလေးဆိုရင်ပြောဘေးကိန်းလေးကိုကြည့်ကိုကြီးလေးပါလိတ်တက်စတယ်2022လိတ်တက်စတယ်မှာ2022လိတ်တက်စတယ်ကဲဒါလေးဆိုအရန်မိုက်တယ်ဒါဆို CH ဟုတ်လာတယ်မကြီးဘေးလေးကကြမ်းဘေးလေးကဂိုင်းလေးကိုကြမ်းအရန်မိုက်တယ်မကြီးတယောက်ပဲရတော့မယ်နောက်ထပ်တယောက်ပဲရတော့မယ်နော်မတ်တာအမောက်ချစ်လို့အပင်းရတယ်။အော်ကျေးဇူးများကြီးတင်ပါတယ်။အော်ဟုတ်ဟုတ်။မင်းကျင့်နေလို့ပဲ CP ဒါလို့မင်းရအောင် CP ပဲလာလိုက်တော့တာ။အော်လာလိုက်တော့တာ။အော်ဟုတ်ကျေးဇူးများကြီးတင်ပါတယ်။မကျေးဇူးပါရှင်။အမတ်တာကျေးဇူးများကြီးတင်ပါတယ်နော်။အခုလိုမျိုးအပင်းရတဲ့ကျေးဇူးပါရှင်။ဟုတ်ပါ။ကဲတယောက်ပဲရအောင်မယ်။ကဲနောက်တစ်ယောက်ပဲရတော့မယ်တဲ့။မောင်ကူကူတဲ့။ယူတဲ့။အားလုံးပဲမင်္ဂလာပါရှင်ဒီဟာလေးတွေကလေဘမမမရနိုင်တဲ့ဈေးတွေပမာဏို့လေတကယ်လို့များဥမာနိုင်ငံသားမှာဝယ်မယ်ဆိုလို့ရှိရင်ကိုဒီဟာတွေမရနိုင်တော့ဘူးဒါလေးဆိုဘမမမရနိုင်တော့ကျွန်တော်တို့ဆိုင်မှာပဲရှိကြအင်း latest စီးသန့်ကိုတွင်းတာမှာ latest စီးသန့်တွင်းထားတာတဲ့မကြမ်းဒါလေးဆိုကြမ်း CH လေးတကယ်ဘရက်တကယ် brand လေးပါနောက်တစ်ယောက်ရပါမယ်နော်ဒီဟာလေးတယောက်ယူသွားပြီတဒါဆိုတာမတ်တာဆိုတာတယောက်ယူသွားပြီတဲ့ဒီမှာရမယ်နော်ဒါဒီဈေးနဲ့ရမှာနော်ဒီနေ့ပဲဒီဈေးနဲ့ရမယ်နော်ဒီနေ့ပဲဒီဈေးလေးနဲ့ဩဆိုင်လိုက်ကတ်ဈေးပဲဖြစ်သွားမယ်ကတ်ဈေးဆိုလို့ရှိရင် 9,800 ဖြစ်သွားမယ်နော်ဆိုတော့ပမာဏတို့ဒီ live မှာမလို့9,800နော် 9,800 နဲ့ပေးထားပါတယ်နော်ဒီ CH လေးကိုနောက်ထပ်တစ်လက်ရပါဦးမယ်တဲ့နောက်ထပ်တစ်လက်ရပါဦးမယ်တဲ့နောက်ထပ်တလဲရပါအောင်မယ်ရှင်ဆိုပမန်းလေးဒါပမန်းရဲ့ဒါမျက်မှန် live ဒါပထမဦးဆုံးဒါ optical vision နဲ့လွှင့်တာပေါ့နော်ပထမဦးဆုံးမျက်မှန် live ဖြစ်တဲ့အတွက်ပမန်းဘက်မှာအမားလေးတွေပါရင်ခွင့်လွှတ်ပေးဖို့ပမန်းတောင်းပန်ရှင်ပါတယ်နော်ဒါဒီကညီမလေးတွေကိုလေးနဲ့ခင်တဲ့အခါကျတော့ပမန်းလွှင့်ပေးချင်တာပါဒါအမှန်တကယ်ကတော့လေဒီ optical vision ကငကိုကလေးကလည်းသူကဟို customer တွေရှိပြီးသားသူမှ customer အခိုင်အမာရှိထားပြီးသားပေါ့နော်တချို့တွေဆိုလို့ရှိရင်အများကြီးဝယ်တာတဲ့နဲတာမဟုတ်ဘူးတဲ့ဝယ်တာမှအဲ့လိုပေါ်တာနဲ့ချက်ချင်း
ဝင်လာမျိုးတွေပေါ့နော်ယုံကြည်စိတ်ချစွာပေါ်ရာနဲ့ပို့လိုက်အပေါ်ရာနဲ့ပို့လိုက်အဲပေါ်ရာနဲ့ပို့လိုက်အဲဆိုတော့အဲ့လို customer တွေကိုရှိတာဆိုတော့ပေါ်ရာရောက်ပြီဆိုတော့ ਨੇ ပေါ်ရာနဲ့ပို့ပေးပါဆိုအဲ့လိုပို့ခိုင်းတဲ့သူတွေဆိုအများကြီးရှိရယ်ပေါ့နော်အဲ့တော့ယုံကြည်စိတ်ချစွာ ਨੇ ဝယ်ယူအားပေးနိုင်ပါတယ်ရှင်ပမာမျက်မှန်လေးတွေပါ optical vision ကဒါ brand မျက်မှန်လေးတွေပါနော်ဒါဆို CH လေးတွေပါဒါနောက်ထပ်တယောက်ပဲရတော့မယ်ရှင်နောက်ထပ်တယောက်ပဲရတော့မယ်ဘာပြပေးရမလဲအော်ဂျီယန်လေးတွေပြပေးပါတယ်ဒါအရင်မိုက်တကောမကြီးပမာပြမယ်မကြီးအသားတစ်စိတ်ကလေးနဲ့မကြီးအမ်မပန်ဘလို့ဒီမှာပေါအောင်ဘလို့ပြပေးရင်ကောင်းမလဲဟုတ်ပါဘူးဟုတ်ပါဘူးအနောက်ကနေအနောက်ကလက်လျောက်လေးအော်ဒီလိုအော်ဒီမှာဒါလေးဆိုဒီမှာကြည့်မယမ်းရောင်လေးမှာမယမ်းရောင်လေးဒါလေးဆိုရင်ကြည့်ဒီမှာအသားတစ်စိတ်ကလေးနဲ့အဖြူရောင်မင်္ဂလာပါရှင်ပမန်တို့ဒီမှာကြည့်ကြည့်ဒါလေးဆိုရင်ဒါလေးဆိုလို့ရှိရင်အကြည့်ကြည့်လိုက်အသားတစ်စိတ်လေးမြင်ရလားအသားတစ်စိတ်လေးပါပြီးသားဒီမှန်မှာပါတာကိုပမန်ပြနေရနော်ဒါလေးတွေကတော့မြင်ရတယ်ဒီမှန်မှာပါတဲ့ဟာလေးကိုပမှန်ပြတာမကြည့် CH လေးเนาะအယမ်းမိုက်တယ်ဒါလေးဆိုအယမ်းလာတယ်ဟုတ်ယောက်ျားလေးတက်တခြားဗရန်လေးပြပေးမယ်เนาะခဏလေးเนาะမကြည့်ရမယ်ချီရင်ဦးနာ messenger မှာမေးရတယ်မဟုတ်ဒါ messenger မှာမေးတဲ့ဟာလေးတဲ့ဟာလေးကချီရင်မှာတော့ optical vision ရဲ့ messenger မှာဝင်နေကြရနော်ဒီကိုလာလို့ဟုတ်တချို့ကြာလဲဟုတ်တယ်လေကိုဒါ optical vision ရဲ့ဒါ regular customer တွေဖြစ်ရမယ်ပြရတယ်ဟိုဘက်မှာသွားဝင်နေချက်ချင်းမှဒါလေးဆိုမြင်ရပြီနော်ဒစိတ်ကလေးကိုမြင်ရပြီနော်ဒါ monster channel monster ဒါပြောလို့ရတယ်နော်ဒါရလား channel monster ဟာ okay ဒါက channel monster လေးပါဒါ channel monster လေးပါတဲ့ဟာညမ်းမှာမှာဒါလေးတုံးရောက်ပေးရမှာနော်မကဲဒီဈေးနဲ့တုံးရောက်ပေးရမှာမနေုံဒီဈေးဆိုပဲဈေးရ3,800နဲ့8,000ပေါ့ promotion ချလာတယ်ဒီနေ့ဟုတ်ရဲ့2,000 9,800 ငါမဆိုင်ဘူးနော်ဒီဆိုင်အဲ့သူဆိုင်အောင်လုပ်နေပြီဒါဆိုလို့ရှိရင်ပမာတို့ဒါဆိုမကြည့်ပမာတစ်ချက်ပြပေးမယ်ဒီမှာကြည့်အသားတစ်စိတ်နဲ့အသားတစ်စိတ်နဲ့မကြည့်မပန်တယ်လို့ဒီလိုလုံးလိုက် focus ပြတ်သွားမှာမလားပြတ်ပါပြတ်ပါပြတ်ဘူးเนาะဟုတ်ပါဒါ channel monster ခင်ဗျာဒါပြောပြရဒါလေးကမဖြတ်ဘူးလေသူက2,900ပါရှင်ဒါအရန်ပါပြရဒါ3ယောက်ရမယ်တဲ့ဟောအရန်မိုက်တော့ကွာချာမဲရောမသူက present ဒါယောက်ျားလေးပြမိန်းကလေးပြရတယ်နော်ဘာဖြစ်လို့ဆော်လေးဘာပဲအခုတက်ကြည့်ရတော့တော်တော်မိုက်နေချာတော်တော်မိုက်နေရချာအရန်မိုက်တယ်ကြည့်လိုက်ကိုကြီးချမ်းလေးတဲ့တအားလို့ငယ်ကချစ်ခဲ့ရတဲ့မာကြီးလေအေးဟုတ်ပြီဟုတ်ပြီဟုတ်သွားပြီဟုတ်ပြီအေးဟုတ်ပြီသူမြောက်အသက်ကြီးချောင်းကိုလာလာပြောတယ်လိုက်မှာလာလာမပြောနဲ့နော်ကဲပဲနော်ငါဟုတ်တယ်ငါရည်ပြလိုက်မှာတခါတည်းကပါဟုတ်တယ်မပန့်လို့ဆိုတာအနုပညာလောကမှာဒါကြားလာပြီပေါ့15နှစ်အနှစ်20ဒါမကတော့ဘူးဆိုပမာလို့ဆိုတာကခုချိန်ကြီးအားပေးနေတဲ့ပရိသတ်ကြီးကျေးဇူးအများကြီးတင်ပါတယ်ခုနကဆိုတော့ပမာငါတို့တအားငယ်ငယ်ရဆိုကိုကြီးချမ်းလေးမင်္ဂလာပါနော်ကျေးဇူးအများကြီးတင်ပါတယ်ခုချိန်ကြီးအားပေးနေတဲ့အတွက်ရှင်ထဲမှာပီတိဖြစ်ရပါတယ်ကျေးဇူးပါရှင်ပမာတို့ဒီမျက်မှန်ဆိုအရန်မိုက်တယ်ကွာကြည့်လိုက်မဒီဈေးနဲ့3ယောက်ပဲရပါနော်ဒီဈေးနဲ့3ယောက်ပဲရပါမယ်တဲ့ဒီမျက်မှန် 2,900 ပါနော် 2,900 ဒီမျက်မှန်လေးကအော်လေတော့ Jenny Jenny တော့ Channel Monster ပေါ်မှာတော့ Channel Monster Channel Monster နာမည်လေးရဒီမှာမှာ Angel လို့ရေးတာဒီမှာဒီကောင် Angel ပေါ်နာမည်ကအော် Angel Channel Monster Angel လေးမှာ Channel Monster ရဲ့ Angel လေးတော့ Pretty Free ထွက်လာတယ်ဒီမှာ Latest လေးဒါဟုတ်ပြီဒါလေးဆိုမျက်ဝီမို့ချစ်မမတွေ့ရတာအောင်ကြာလာနေရောတဲ့ဟုတ်ပါဒီရည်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 ပြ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 
ဒါလေးယူလိုက်တော့ဘယ်သူယူမလဲပြောဒါလေးဆို2,900ပဲရှိပါပြီပါအဲ့မှာဘေးကိန်းလေးပြပါဘေးကိန်းလေးပြပေးမယ်နော်ပမာဏဒီမှာကြည့်ဒါလေးဆိုဘေးကိန်းဟိုမှာတော့အကွင်းလေးနဲ့မှာဆိုတော့အကွင်းလေးအရမ်းပါဒါရမ်းမိုက်တယ်ဒါရမ်းမိုက်တယ်ရောဒီမှာဘေးကိန်းလေးဘေးကိန်းလေးကဒီလိုမျိုးပေါ်မယ်ဒါလေးတတလေးရောအရန်ချစ်လို့အမွှေးစိန်အဟမ်းတတလေးကအိမ်မှာပါရှင်မနက်တိုင်းကတော့ရှိတော့ promotion ချပါသားဈေးပါလို့မှာဒါ promotion ဒါ promotion ချထားပြီးသားဈေးပမာဏဒီမှာတစ်ချက်ပြောပြမယ်နော်ဒီမှာကြည့်3,200ရှိတယ် normal ဈေးရလေးမှာဟုတ်အမ live မှာ promotion ချ3,200အမရဲ့ live မှာ2,900နဲ့8,000ပဲပေးတာ2,900နဲ့ပေးတာမကြီး delivery free ပါမှာနော် delivery free ပါနော်ပမာဏ messenger မှာယူမယ်တဲ့အမဩကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ရှင် thank you ပါဘယ်သူလဲယူလာဒီမှာအမထိုင်းနေမယ်ထိုင်းရဘူးဝင်ဩထိုင်းဩထဝင်နေကြတွေ့လားအဲ့အားကြောင့်ပြောတယ်ဒီ optic ဩမမေဒီနာမေဒီ optical vision ဟာသူ့ရဲ့ customer တွေသူအခိုင်အမာရှိပြီးသားအေးချပြီလားအခုတော့ပြောပြတေးကြည့်တာအဲ့ဒီတန်းယူကြတာအဲ့ဂျေဆုမြားကြီးအဲ့ဂျေဆုမြားကြီးတင်ပါတယ်ရှင်ပမာဏတို့ဒါအခုဒါကြည့်ပြီးတော့ဝယ်ယူအားပေးတဲ့သူတယောက်ချင်းစီတိုင်းဂျေဆုမြားကြီးတင်ပါတယ်နော်ဒါပမာဏတို့ဒါဟိုဒီ optical vision ကနေပြီးတော့ဒါအများတန်းဝယ်နေကြ customer တွေဝယ်နေရဂျေဆုမြားကြီးတင်ပါတယ်ရှင် thank you ပါဒါပမာဏကိုချစ်တဲ့ပရိသတ်ကရောကဲအားပေးပါအောင်လို့ကျေးဇူးပါရှင်ကျေးဇူးများကြီးတင်ပါတယ်ဒီမျက်မှန်လေးဒါ3လက်ရှိလာတာဒါနောက်2ယောက်ပဲရအောင်မှာ2လက်နောက်ထပ်2ယောက်ယူပါလေနောက်ထပ်လက်ပဲရအောင်မှာဒါနောက်2လက်ပဲရတော့မယ်တဲ့ဒီဟာလေးကဒီမျက်မှန်လေးက2,900ပဲရှိတယ် live မှာဝယ်ရနဲ့ဟိုကခက်ခဲနေလို့ရှိနေမှာဒီမှာ okay လောက်ကစိုက်မှာကြိုက်တာလိုက်တာလည်းလာရေးလို့ရတယ်ဩလိုက်တာပြီးပြီးတော့လာရေးလို့ရတယ်ခင်ဗျဩလိုက်တာလေးဩဟုတ်ပြီကြိုက်တာလေးတွေးလို့ရှိရင်တဲ့ဒီမှာဒီဟာမှာ okay တာလောက်လာရတဲ့ပြီးလို့ရှိရင်ဒီမှာစိုက်မှာလာယူကြိုက်တာနဲ့လဲ live ဈေးလေးနဲ့ရပါမယ်တဲ့ဒီမှာ okay လောက်လာပါရှင်ကျေးဇူးများကြီးတင်ပါတယ်ရှင်ဒီ live မှာဝယ်မှပဲပမာဏတို့ဒီပေးတဲ့ discount လေးတွေအဆင်ပြေမယ်နော်တက်တက်နောက်နေ့မှလာပဲဆိုရင်မရတော့ဘူးအဲ့တော့ဒီမှာလိုချင်တယ်ဆိုလို့ရှိရင်ဘယ်လိုပဲဖြစ်ဖြစ်ဒီမှာဟိုဘာဒီ optical vision ရဲ့ချက်ပေါက်မှာဖြစ်ဖြစ်ဒါပမန်းရဲ့ဥမာမှာဖြစ်ဖြစ်လာပြောထားလိုက်ပေးလိုက်နော်လာပြောထားပေးလိုက်ပင်ထောက်ထားလိုက်ရင်ဒီက link ထောက်တာမပန်ဒီမှာမမြင်ရအောင်တော့တဲ့လားဩအေးဟုတ်ပြီဟုတ်ပြီအလေးရယောက်ျားလေးတက်နေဖုန်းလာလိုက်ကိုဖုန်းရှင်ဝင်သွားတာလေးဩဒါဟာဖုန်းရှင်မအောင်ဟိုဟာလေးပေးပါလားဟုတ်ကြပါဟိုဟာလေးတက်တာကိုဖုန်းရှင်ဝင်းသိန်းဦးမောင်ကလေးအပေးအမှန်ကလေးကဲအမဒါလေးရတယ်နော်သူက promotion ဈေးနဲ့3ယောက်ပဲရအောင်မှာနော်ကဲ promotion ဈေးနဲ့3ယောက်ရပါမယ်ဟောဒါလည်းမှတ်တော့ဘောတို့လည်းအကုန်လိုက်နေတယ်ဘယ်လိုလုပ်ကြမလဲလို့အမှပဲဝင်ရအောင်အေးဒါယောက်ျားလေးတက်နော်ဒါမဲ့ပမာဏဒါကပမာဏတက်ပြပေးတာသိလားတက်ပြရတယ်မှာမင်းကြီးရဲ့ဒါလေးတက်လို့ရတယ်မြူကိုပြင်မင်္ဂလာပါရှင်ဂျေဆူပါဂျေဆူလေးမှာအောက်ကအမဲရောင်ဂျေဆူလေးနဲ့အောက်ကအမဲရောင်ဂျေဆူဟုတ်ပါအရင်လာတာဒါလေးအရင်လာတယ်နော်ဒါလေးဆိုဈေးနဲ့ edition ပါသူကအများကြီးထုတ်ထားမောင်းရဈေးဘယ်လောက်လဲဒါမဟုတ်ဘူးဈေးရတယ်ဈေးရဒါလေးခင်ဗျာမဟုတ်ဟုတ်တယ်နော်ဟုတ်ဟုတ်ဒါလေးဆို2,400ရှိတယ် normal ဈေးက2,800ရှိတာနော် promotion ချတာဘယ်လောက်လဲအမားတဲ့ဒါဒါ2,400ပဲရှိတယ်2,800ပါ2,800ဒါ2,800ကို3ယောက်ပဲရမှာမှာနော်ဟိုဟာလေးက2,900မှတ်လိုက်ဒါ2,900ဒါလေးက2,900မပန်ပထမတက်တဲ့ဟာလေးက2,900ဒီဟာက2,400ကဲမအားလေ3ယောက်ပဲရမှာနော်ဒီယူမဲ့လို့အမြင်လေးပြောပြပါလို့ပါနော်ဒါလေးသူတို့ယောက်ကအတူတူပဲဟုတ်သူတို့ကဟိုက brand တူတူပဲ brand တူတူပဲပုံစံလေးပဲ꿰သွားတာပုံစံလေးပဲ꿰သွားတာပေါ့နော်နှစ်ခုလုံးတော့ရမ်းမိုက်တယ်ကွာတက်လိုက်တာချင်းနှစ်ခုရှင်တက်ပြပြီလားဟာနှစ်ခုရှင်တာငါမျက်နှာနှစ်ခုမှမပါတာမနောက်နဲ့နော်ဝင်ရင်တော့ညာနေဝင်ရင်တော့ညာနေမကြည့်ဒီဟာလေးကပမာဏတို့ဒီဟာလေးက2,400RICK ကဒါ RICK ရဲ့ဒါကတော့ပြောလို့ရတာเนาะရတယ်ရတယ်မှာပြ
啊，都加吧，忙里表来，阿妈表演就讲没比嘛，是不 ？OK， 那 Rick 的看咩？你讲 Rick 的 limited edition 嘛，喏，阿妈不是他那里啊 ，Rick 吧 ，Rick 的 limited edition。他 Rick 里的，喏。那点嘛，讲那里啊 ，Angel Zero One 嘛，喏。他 Angel Zero One 呢？哎，一路里片片讲没？好点嘛，讲两个嘛 ，Rick 的。Rick 里吧，看咩？好好。他里啊，不卖的啦，路里没办哩。他里啊 ，Angel。他 Mingley 喏，他 Angel， 他一家家里。他新竹站路亚嘞，门口里呢有家里呢，新竹站路亚吧嘞嘞。每处小 B B 喏嘞，三弟妹 Rick 的好的。说北哈里，北哈里在嘞没丢喏。北哈里在嘞没丢喏，阿婆没家嘞。北哈里在嘞。爸妈我的车标兵喏，爸妈地哈里阿家咯，他门口里在大埔港嘞，他边咩小家里在在门口里在在新地嘞。查咯，查保险，冇你保险得查啦，哈啦。OK， 开咩？我问话啦，一样。哦，一样买的哩。查都 brand to do 呗，查咧买大呗，查咧买的对啦。几下哩？阿妹，风你看你。阿妹，嘛风你看你。那咪玩皮皮没嘞 ？A 皮皮 ，Rick you 嘞嘛 ，Rick you， 好 ，Rick 家里嘞，等下嘞，那家里哈，好，阿库大概哈嘞，好，今天就阿一点嘛嘞，先 ，Thank you 吧 ，CP 吗？啊，大概什么的吧嘞，好，今天就阿一点嘛嘞，我办起来没不就来喽？回你家里边去嘛？哎。这次咪爱点嘛嘞，钱嘛平时嘛哩，蛮哩嘞，蛮挣。蛮嘞挣，嘛也差一点，不讲啦。呀，蛮差嘞，差来嘞，差来变挣，啥变要讲。OK， 这次咪爱点嘛嘞，钱，爸妈我古龙苗阿伯嘞，对，这次咪爱点嘛嘞，生意真难听，可以这么简单，别从话嘞，老师讲明白嘞，钱。啊。包外面哩嘞，是人嘛喏。包外面哩，这边要，就叫做包外面哩哩，包外面哩哩，这吃点呗。ที่มาเลยว่าเนี่ยมันแบรนด์เนี่ยมีอะไรสิเลยมีอะไรจะแก่ถ้าจะแก่แบรนด์สิ่งที่พี่เดินเอาทุกว่าประมาณนู้นที่ออฟติเกเบชันนี่พี่รอว่าซีรีส์อะไรเลยประมาณนู้นที่ไลฟ์มาสูมีอะไรชาบีทาร์เอาเนาะชาบีทาร์เนี่ยด้วยเซนจีบาร์เลยเนาะในงานยามาเวียดีเชนดอลลาร์เนี่ยด้วยเนี่ยยันยาบ้ามาที่ยามาบีมาเวียดีดีเชนมาอัดแทนส่งไหมอาจจะช่วยส่งมาหัวว่าบลูคอมเลยส่งโอ้ในงานนี้มาพี่ก็เวจ่าเลยมาละกูเชื่อส่วนอ่ะสิ่งนั้นสาเราเพียงเดียวมาเงินเนี่ยส่วนแล้วที่อันนี้พี่ก็ในงานนี้มาชี้เลยนี่กูมองมาเลยไม่สวยเลยโอ้ยมาพี่มาเวพี่ก็ในงานนี้เราเปลี่ยนผู้ไปเลยอะไรยันแต่เนี่ยเก๋อะไรรู้ว่ามากูเปลี่ยนรู้ว่ามาอะยันแต่เนี่ยอะยันแต่เนี่ยจีนยังต้องมิงลาบาชินต้องยังมิงลาบามันเนี่ยยังก้าวมาสิเลยเจสุจะมาเลยเจสุจะมาเลยสิมันเนี่ย thank you เนาะมันเลยงานยังมาดีอ่ะยังก้าวมาสิเลยโอเคสิเจสุจะมาเลยสิทาริสุยังไม่ดีโยนี่เดียดยังไม่มาดีโยนี่ก็ดีอ๋อเลยอะตัวดีเลยวะซีดีเลยเนาะซีดีเลยมาแปลจัดยามะดีอายังไม่มาแปลว่าถ้าเลี้ยมอย่างเนี่ยดีเนี่ยมันเนี่ยเราควดตีไปควดสตีไปดีมาจีไรดาลียังไม่เด้อซิมบูมิงลาบาชินซิมบูมาซิมบูจีเนี่ยซิมบูจีเนี่ยทาริสุเลยมาอย่างนี้เลยมาแม่ที่ยังมาไม่ยังนะแม่งาจารอเลยมาแปลโนดีอปอจารออ่ามาลีบอลอปอว่ามาตัวกัวมีกูอย่างอับบุอับยาบมีมีกูอย่างเลยมีกูอย่างเลยยังไงอปอไปยังมีกูอย่างเลยเอาก็จารอเลยมอนุเลยพัดแต่มาเนี่ยจารอหลานเนี่ยอ๋อเลยเอ้ยโอเคงานเส้นนั้นอ่ะเปลี่ยนใจดีอ่ะคงงานเลยไล่ด่าเลยกูอยู่ว่าหลานเนี่ยเลยถ้าลิซูเลยยังไม่ได้ถ้าดีซีลินเขามาเลยเขาดมนะซีดีซีดีชอบีตาสิชอบีตาชอบีตามาจีมาเป็นยามเลยถ้าทุกๆวันเนาะวันนี้จ้าละอ๋อ
ဟောမင်္ဂလာပါမအေးဟောကြည့်ပြီးတော့ပမှန်ပြမယ်ဒီမှာကြည့်ဒီမှာတကယ်ဈေးကိုကြည့်ဒီမှာ9,800ကိုသူတို့ကဒီမှာ2,800နဲ့ပေးထားတာဒါတော့2ယောက်ပဲရတာတယောက်ကယူပြီးသွားပြီတယောက်ကဘယ်ဟာလေးယူတာပါလဲဒါဒါဒါဟုတ်တယ်ဟုတ်တယ်ဒီအောင်လေးယူပြီးသွားပြီပထမဦးဆုံးဈေးဦးဖောက်သွားတာဒီအောင်လေးယူပြီးသွားပြီအဲ့တော့ဒီအောင်ဒီနှစ်ယောက်ကျန်လာတာမာလေးဒီနှစ်ယောက်မဲကျန်တယ်ဒီနှစ်ယောက်မဲကျန်တယ်ဒီဒီဟာကကျတော့လုံးဝအယောင်ကအမလီဒါလေးကကျတော့အယောင်ဒါဒဲ့လေးဒဲ့ဆိုတာတက်ယောင်နဲ့ပေါ့နော် one color only one color လေးပဲဒါလေးကအဖြူရောင်နဲ့ရိုးရိုးရင်လေးနဲ့ကြာချစ်ရတယ်ကျေးဇူးပါရှင်ဈေးချော်ပြီးယူမယ်ချော့မှာပြောနေတာကြည့်ဒါလေးယူမလားဒါလေးယူမလားဒီဟာတော့အရမ်းမိုက်တယ်ကွာဒီဒီဟာလေးကမျက်လုံးလေးပေါ်နေရဲ့ဟိုမအဲ့ရလေဟိုကယူပြီးသွားရင်မဒီအောင်လေးကသူပဲယူသွားတယ်အော်ဒါသူပဲပြီးသွားရည်လားဟုတ်ဒီဟာလေးယူမယ်မဒီဟာလေးဥနာအမဒါလေးယူလိုက်ตําแหน่งนี้ตรงว่าตะช้าสิตะช้าสิเนาะดีหาเลอยู่ไล่ป่ะล่ะดีหาเลอ่ะเลญะลงนี่แหละปอเด้ตัวยังโหมไม่เนี่ยพาวเวอร์นี่เสร็จเลยอ่ะตัวถ้าพาวเวอร์แท้โลยาเด้ดีเจ้ามาดีอย่างใต้โหพาวเวอร์แท้โลยาเด้ดีหมั่นโหเว้ดีตรุพาวเวอร์แท้ไปโลยาบาเด้ดาเลซุดาเลอยู่ไล่ป่ะล่ะเอดาเลอยู่ไล่ป่ะล่ะตู้มาดีตะเล่ชิบีตาเด้อะมาดีตะเล่ชิบีตาซุดาเลอยู่ไล่ป่ะล่ะดาเลไจล่ะดาเลไจล่ะဒါလေးကယူပြီးသွားပြီဒါလေးလာပါတယ်ဒါလေးကယူပြီးသွားပြီဆိုတော့ဒါလေးကလေမျက်လုံးလေးပေါ်တယ်မျက်လုံးလေးမြင်နေရတာပေါ့နော်ဒီမှာကြည့်မျက်လုံးလေးမြင်နေရဒါပေမဲ့မျက်လုံးလေးမြင်ရဆိုတော့เนาะအကုန်လုံးကြီးမြင်ရတာမဟုတ်သူကဟိုပပလေးမြင်နေရတာမျက်လုံးလေးကိုလေမတိမတာလေးမြင်နေရတာမျက်လုံးလေးကအဲ့လိုမျိုးလေရမ်းမိုက်တယ်တကယ်မိုက်တယ်ဒါလေးယူမလားမာနွေမိုးဆောင်လေမာလည်းပြောရပြန်ယူရမယ်အဲဘုန်းနှလုံးနဲ့ကြည်နေတယ်ဘုန်းနှလုံးနဲ့ကြည်နေ။ဟိုအစိမ့်လေးညမှာအစိမ့်လေးပို့လာတယ်။ဒီအစိမ့်လေးလှတယ်။ဒါလေးယူလိုက်။ဒါလေးကတော့အရန်ဟိုဘယ်လိုခေါ်မလဲ classic sand နဲ့တကယ် classic sand နဲ့ဒါလေးကနော်ဒါလေးယူလိုက်ပါလား။ဒါလေးယူလိုက်အရန်မိုက်တယ်။ကိုမျက်လုံးလေးချဲထားရင်လည်းမျက်လုံးလေးပေါ်တယ်။အေးကျေးဇူးများကြီးတမားရှင်။မမေမမေဝင်ကြဟောအပတီကယ်ဗေးရှင်းကိုအမြဲတမ်းအားပေးနေကြမှာကျေးဇူးအများကြီးတင်ပါတယ်မမေစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေနော်ပမာဆူတောင်းပေးပါတယ်ဒီနေ့ရောင်းရဆင်းလေးတော့လုပ်ချင်တာဟုတ်တယ်ဒီနေ့ဆက်လာပြကြပြီးပါအောင်ပါတော့ဒီမှာမင်းလေးခင်ဗျအမျိုးသားတွေ့တဲ့ဟောဟာလေးပြီဂျန်နယ်မိုးစတာလေးမှာရစ်ဂျန်နယ်မိုးစတာဒါလေးကတမျိုးဒါလေးကဒါယောက်ျားလေးမောင်လေးကပြောတယ်ဒါလေးဆိုဒါယောက်ျားလေးတက်တာဒါဖုန်းရှင်ယူသွားတာလေဒါလေးဆိုအရင်ကြိုက်လို့မလွင်မင်္ဂလာပါရှင်မင်္ဂလာပါအားလုံးပဲမင်္ဂလာပါနော်ပမန်တို့ Optical Vision ကနေကြိုဆိုပါရယ်ပမန်တို့အခုET မင်္ဂလာပါပမန်တို့အခုဒါပမန်တို့ရဲ့ဒီ live ကလေးမှာဒီတကယ် brand ဟိုနာမည်တွေတော့ပမန်တို့ကဟိုအပြည့်အစုံရွတ်လို့မရဘူးပေါ့နော်ဆိုတော့ပမန်တို့အထူးကောက်ကလေးတွေပမန်တို့ပြောမယ်ပြောလို့ရှိလို့ရှိရင်ဒီ brand တွေကိုယုံကြည်စိတ်ချစွာဝယ်ယူအားပေးနိုင်ပါတယ်နော်တဆိုင်လုံးကုန်သွားပါစေမမီးလေဟုတ်ပါဒါယောက်ျားလေးတက်လေးယောက်ျားလေးတက်လေးပမန်လေးပိန်သွားတယ်မလွင်ဟုတ်တယ်မလွင်ပမန်ပိန်သွားတာပမန်ဝိတ်ချနေရပါတော့အမှန်တကယ်တော့ဟိုပါဟိုပါဘလို့ခေါ်မလဲဆိုတော့ fasting လုပ်တယ်ခေါ်တာပေါ့16နာရီချားတဲ့ဟာလေးပမန်လုပ်တာအဲ့ဒါတော်တော်လေးကိုထိရောက်တယ်ပေါ့နော်ဆိုတော့ဒါလေးဆိုလို့ရှိရင်ပမန်တို့ယောက်ျားလေးတက်ယောက်ျားလေးတက်ပမန်အခုတက်ကြည့်လိုက်တယ် main ကလေးလည်းတက်လို့ရတာပဲရတယ်နော်ဒါလေးလည်းအရမ်းမိုက်တယ်ဒါယောက်ျားလေးတက်လေဒါလေးကဘယ်လောက်လဲမောင်လေးဒီမှာဒီကောင်လေး23,800ပါဒီလေးလိုက်တယ်ဟုတ်ဒီမှာ23,800ဘယ်လိုရှိချာမကြီးဒါလေးဆို23,800 23,800 23,800နဲ့ပေးတာဒီမှာဒီမှာ price လေးကိုကြည့်လိုက်မောင်စီမောင်လေးမင်္ဂလာပါဒါလေးဆိုလို့ရှိရင် 23,800 နဲ့ပေးတာဟာမောင်စီချစ်တာတော့လေချစ်တာပေါ့မပန်အောင်ဒါမပန်အောင်အားပေးတဲ့သူတွေဝင်းရံနေတဲ့သူတွေဒီနေ့ဒီချိန်အထိအမရဲ့ဒါအမရဲ့ Facebook မှာဒါငွေချင်းတွေဖြစ်နေတဲ့လူတွေဒီနေ့ဒီချိန်အထိဒါနှစ်ပေါင်းများစွာရှိပြီမာချစ်တာပေါ့ပါဝင်လာပြပေးမယ်ပါဝါခိုင်းလေးတွေပြပေးမယ်နော်ပမာဒီဟာလေးကြည့်ချင်တယ်ဆိုလို့ပြပေးနေရ
ဒါကြောင့်ね monster လေးဒါလေးဆိုဈေးလည်းဘယ်တော့မှမရှိဘူးတတ်ထားလဲရမ်းမိုက်တစ်ချင်းလေးဖွင့်ပေးပါဘယ်ရောင်လဲမောင်လေးအာမအဝါလေးပြောတာလေမောင်လေးပြောတာမဒီရောလေးပြောတာဟုတ်အဲ့လားဟုတ်ကဲ့ခင်ဗျာဩအဲ့ဒီပြတ်တက်ပြပြီးတာမမစုကြားဝက်ပြပါတဲ့မအုံမဟုတ်ကဲ့ပြပြီးကြားဝက်ကလေးတွေကြပေးမယ်နော်မဒါလေးကိုပြန်တက်ပြပါဆိုလို့ပမှန်တက်ပြနေရဒါလေးကဈေးဥပောက်သွားပြီဒါလေးကနှစ်လက်ရှိပြီဝယ်သွားတာဒါလေးတွေဆိုအရန်တန်တော့9,800 4,200 ਨੇ ဒါလေးစခုနအမတွေဝယ်သွားပြီဒါလေးဆိုလဲဝယ်သွားပြီပြန်တက်ပြပေးပါဆိုလို့ပမှန်တက်ပြချားဝက်လေးပြပေးပါလေအမချားဝက်လေးနော်ဒါလေးချန်နယ်မွန်စတာချန်နယ်မွန်စတာပြောလို့ရတယ်ဒါလေးကချားဝက်ကလေးဒါလေးယူမလားဒါလေးအရန်တန်တယ်ဒါလေးယူလိုက်2ယောက်ပဲရတယ်မောင်ကတယောက်ယူမှာလား2ယောက်ပဲရတာမဒါ2ယောက်ရမယ်တဲ့ဒါတယောက်ယူပြီးသွားပြီဒီဟာမလိုက်ပါပဲဒီဈေးနဲ့ရောင်းပေးရတော့ပါနော်။မပန်ရဲ့ లై ဖ်မှာပဲဒီဈေးလေးနဲ့ရောင်းပေးတာပါတဲ့။2,400ပဲရှိတယ်နော်။အရန်မိုက်တယ်2,400ပဲရှိတယ်။ဒါတကယ်စတိုင်ပန်နဲ့ပဲဝွေဝွေဘလို့ပြည့်ဂျင်းမောင်းမီနဲ့ဝွေဝွေဘောင်းမီဒုံနဲ့ပဲဝွေဝွေ။ငလိဒီမှာလာလို့ပြပါမှာ။ဟုတ်ပါ။ဘောင်းမီဒုံနဲ့ပဲဝွေဝွေအဆင်ပြေတယ်။အရန်မိုက်တယ်ဒီမျက်မှန်လေးလေး။ဟောမလွင်ဟုတ်ကမင်္ဂလာပါရှင်။ဟောအော့တဲ့။ဟုတ်ပဲယူသွားပြီလို့ပြောတာ။ဒါလေးဆိုချစ်စရာလေး။မင်္ဂလာပါအမားတဲ့။အာနင်းဟောငါနာမည်ခေါ်မှလန့်အောင်လန့်နေ။မင်္ဂလာပါရှင်။စန်းစီတဲ့။စန်းစီချင်းညီမလေးကြည့်နေ။အညီမလေးမျက်မှန်လေးအားပေးပါဦး။ဒီ optical vision ကတကယ် brand အစ်စ်တွေရောင်းပေးနေရ။ဒါလေး2ယောက်ပဲရအောင်မှာနော်။ဒါ2ယောက်ရအောင်မယ်။ power လေးခဏတော့ပြ power gain လေး power gain လေးတွေပြမယ်။ဒါလေး2ယောက်ရအောင်မယ်နော်။ဒီဟာလေးက channel monster လေးဒါလေးဆိုရင် 2,400 ပဲရှိတယ်။ဒါဆို 2,400 နဲ့ short ပေးထားတာနော်။ဒါမောင်လေးဖုံးချန်ယူသွားတာတဲ့ဒါလေးဆို။တူးရဲ။တူးရဲ။တူးတလက်လောက်အားပေးပါဦး။တူးရဲ။ဘာတက်တက်တဲ့ဘာတက်တက်တဲ့လှနေရတယ်အမေဘယ်ရမလဲထူးရဲ့အမပဲဘာတက်တက်လှအောင်ပေါ့ထူးလဲဘာမျက်မှန်တက်တက်လှနေရပဲယူလဲအရင်လှနေရပဲယူရဲကဲသူ့အမကိုလာမြောက်နေရသူ့အမကိုထူးကမင်းသမီးဖြစ်တော့မယ်ထူးနော်တက်တော့လဲရိုက်တယ်ဓပုံလေးလဲကျုံမှာလိုက်တွေပေးရတာလဲမောတယ်ဒီမျက်မှန်လေးဆိုအရင်မိုက်တယ်ဒါယောက်ျားလေးတက်ဒါယောက်ျားလေးတက်မျက်မှန်လေးဒါယောက်ျားလေးတက်တဲ့မျက်မှန်လေးနော်ဒါလေးဆိုဒါလေးယူမလားဒါဆို2,400ပဲရှိတယ်နော်2,800ကနေပြီးတော့ short ပေးတာ2,400 4,000 short ပေးလိုက်တာဒါတကယ် brand asset လေးတွေနော်ဒါလေးတွေကြည့်မယ်ဆိုရင်ကြည့်ပေးပါရှင်လိုချင်တာရှိလို့ရှိရင်လည်းပြောပေးနော်ဟိုချက်ဘောက်ကနေတော့တော့ပြောတယ်ဒါလေးတွေဆိုရင်နောက်မောင်းလေးက power gain လေးတွေကြာပေးမယ်နော်ဟုတ်ပါနော် power gain block လုပ်နေလေးပြပေးတော့ဒါလေးဆိုဒီမှာကြည့်ဒါလေးဆိုရင်ကြည့်လိုက်ဒါလေးဆိုမှတို့တက်ပြမယ်ကြည့်ပြောလို့မရဘူးဒါလေးမှာကြောက်လို့မရဘူးပြောဘူးဒါ logo ပဲကြည့်လိုက်ပေါ့မှ logo လေးကိုကြည့်လိုက် logo လေးကိုကြည့်လိုက်မရနေမယ်ခင်ဗျဒါ logo လေးကိုကြည့်လိုက်ဒါလေးဆိုမှကြည့်အမဒါလေးဆိုမှကြည့်ဒါဆိုလို့ရှိရင်ဟောင်းလေးစနစ်โอเค7,800 ดิสคาวด์ฉ่าละมาไลค์มา7,800 เนี่ยตะหยอกไปยามดีตะเล็บไปชื่อออกเลยดีตะเล็บไปชื่อออกเลยตะหยอกไม่ละดีนี่เลยเมทูเมทูเนี่ยปิสิได้ยังก้าวเลยดานี้สู้ตะเล็บไปชื่อดาส่วนยิน7,800โห7,800เนี่ยตะแม่เนี่ยไลฟ์คลีมาฉ่าไปได้ล่ะดานี้อ๋อยังไม่ได้ငါဆိုအရမ်းမိုက်တယ်ဒီမှာဒစိတ်လည်းပေါ်တယ်လေကွာတိလားမဟုတ်ဟုတ်လေ brand ကိုဝိမဲ့ဝတ်တော့အဲ့လိုပေါ်အောင်မဝတ်တော့မှာပေါ့နော်အရမ်းမိုက်တယ်ဒီဟာဒါဆိုလို့ရှိရင်7,800နဲ့ပေးတာဟုတ်တယ်ဟုတ်တယ်ဟာပြီလေတော့မချူချူဝင်ရမချူချူကခိုင်းရမှာပဲဩဟုတ်မမချူချူမင်္ဂလာပါရှင်ဝယ်ပြီးအားပေးပါအောင်ဗမန်ရဲ့ like လေးမှာဝယ်ရင်ပြောမှာ
ကျေးဇူးများကြီးတင်ပါတယ်မချိုကြီးသူကြိုက်လို့တဲ့ဒါလေးရမ်းမိုက်တယ်တယောက်ပဲဒါတယောက်ပဲရမယ်ဒီတစ်လက်ပဲကျန်တော့တယ်တဲ့ဒါလေးက7,000-8,000ပဲရှိတယ်တယောက်ပါလိမ့်အေးဒီမှာဒီမှာဒီမှာမကြီးချိုကြီးဒီမှာကြီး7,800ကို7,800ရှော့ပေးလိုက်တာမေးမင်္ဂလာပါဒေါ်ချိုစင်သိန်းနဲ့မေးမင်္ဂလာပါရှင်ဂျာလေးအပေးပါလားချိုရီ7,800ဒါလေးဆိုအရမ်းမိုက်တယ်ရေရေဒါလေးရမ်းလာတယ်ပေါ်လေးလေးပြပေးပါပါဝါဂိုင်းလေးတွေပမာဏ်ပြပေးမယ်နော်ပါဝါဂိုင်းလေးတွေတစ်ချက်ပြပေးမယ်ဒီ LV လေးယူပါလားချို့ရေအဲ့လိုတော့ပြောလို့ရရမလားရတယ်ရတယ်အဲ့တော့ပြည့်လို့မထွက်ဘူးပဲပြည့်စုံမထွက်ဘူးဒါရမ်းမိုက်တယ်ကွာဒါဆို7,800ပမာဏ်တော့အခုလေဒီနေ့ live လေးမှာလေအခုတကယ်လို့များမကြည့်ဖြစ်ဖဲနဲ့နောက်နေ့မှကြည့်ဖြစ်တယ်ဆိုလို့ရှိရင်လေပမ္ပန်ရဲ့ live မှာဆိုပြီးတော့တော့ဝယ်လို့ရရနော်ပမ္ပန် live မှာတွေ့လိုက်လို့ဆိုပြီးတော့ဒီ optical vision ရဲ့ chat box မှာတော့မေးလို့ရတယ်နော်တော့ဝယ်လို့ရတယ်နော်ဒီနေ့မှဒီနေ့မတွေ့လိုက်လို့ရှိရင်ပြောတာနောက်နေ့မှတွေ့ရင်ပြောတာတော့ဝယ်လို့ရတယ်နော် optical vision မှာလိုချင်တဲ့ပုံစံလေးတွေအခုပမ္ပန်ပြသွားတဲ့ brand လေးတွေတဲ့ကိုကြိုက်တာလေးဆို screenshot လေးရိုက်ပြီးဒါလေးတော့မေးလို့ရတယ်เนาะကိုကလည်းမျက်မှန် crazy နဲ့တော့တွေ့ပြီတွေ့ပြီကဲခိုင်လေးရေမင်္ဂလာပါ rose rose မင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါအမေတို့ optical vision ကနေကြိုးစားပါရရှင်အဟမင်းသက်သက်ရှင်မဲ့ဒီအချစ်ခဲ့ပါသည်မင်းကိုနာချစ်တဲ့မင်းတိုင်ဒါလေးဆို LV လေးအရမ်းမိုက်တယ်ဆယ်သိန်းကျော်ကျော်လေးပဲဖြစ်သွားတယ်ก็สั่นได้จ่อเลยเนาะสั่นได้7,000 7,800เนี่ยไปด่ะยังไม่ได้7,800เนี่ยไปด่ะก็7,800เนี่ยไปด่ะอารมณ์แม่มิงลาบาရှင်วงใหม่ทุกข์มิงลาบาอารมณ์แม่มิงลาบาရှင်มาดาตะเล็บไปจ้ะโอเคว่า big promotion มา80เนาะตะเล็บไปยามมาอยู่แม้ตัวมาซีเปียวมั้ยเนาะเวลาฤยินคันมาดิเนาะตัดจีมาครับ CD เล็กขนาดนี้เนาะดา CD วู้ดิสคาวมาตะเล็บไปยามมาอยู่แม้ตัวมา80ยาไก่เนาะเนาะเอ๊ะเนาะดา CD เล็กดา CD เล็กแกโชว์รูมมาดาเบสเซลเลอร์เว้ยเด้ CD เล็กตะเล็บไปจั่นเด้present review มาใจเย็นๆครับอืมถ้า main clip แบบแตกๆประมาณแค่ main clip แบบแตกๆยอกจ้าเล็บแบบแตกๆอาเซียนพี่เลยตล่ะดอซุซุทุ่นอ้าไปนี่บาระเนาะเจ๊ซุมยายติมาเลยရှင်มันเดลีตูมิงลาบาอป่วน 1K มิงลาบาရှင်มมุอูมิงลาบาดาเลียซีดีเลยประมาณจ้ะมั้ยดาเลซุซีดีเลยมาจิCD လေးဒါလေးကတလက်ပဲရမယ်တဲ့တလက်ပဲရမယ်ယူမယ်ဆိုရင် 80% သူ short ထားတယ်တဲ့ယူမယ်ဆိုမှသူဈေးပြောမယ်တဲ့ကဲယူမယ်ဆိုမှဈေးပြောပါမယ်တဲ့မိုင်းမောင်းလေးနဲ့လိုက်ပါဘာသာမိုက်တယ်ကွာအရမ်းလားနော်ဟောချန်ဒီအောင်ပါချန်မိုက်တယ်ဒီဇိုင်းလေးအရမ်းမိုက်တာပဲชอบอะไร
အားလုံးပဲမင်္ဂလာပါရှင်ပမန်တို့ Optical Vision ကနေကြိုးစားပါတယ်နော်ပမန်တို့ဒီညာဒီ Optical Vision ကနေပြီးတော့ဒီပါဝါမျက်မှန်နေပါဝါမျက်မှန်လုပ်တဲ့သူတွေကိုသူက50ရာခိုင်နှုန်းလျှော့ပြီးတော့လုပ်ပေးပါတယ်တကယ်လို့အဲ့လိုပါဝါမျက်မှန်လုပ်ချင်တယ်ဆိုလို့ရှိရင်ပမန်တို့ဒီမန့်မှာဒီပါဝါမျက်မှန်လုပ်ချင်တယ်ဆိုမန့်လိုက်တာနဲ့အဲ့ဒီလူကို50ရာခိုင်နှုန်းနောက်နေကြတယ်လာလုပ်ပါလုပ်လို့ရပါတယ်ရှင်มาเทเลมอสาเปี่ยวล่ะอยู่ว่าเนาะฮะเทเลมอสาเลยทําไมอ่ะอยากเล่นล่ะอยู่ว่าอยู่ว่ามีล่ะอ๋ออยากจ้าเล่นอ่ะเหรอเจ๊สุนยาอีจะมาเลยสิเทเลมอสาเล่นอยู่ว่าเจ๊สุนยาอีจะมาเลยสิ Thank you บาตัวอะล่ะอำนแกนี่ไม่ได้เอดิชั่นมาแต่เราจะเตี่ยวไปยาวอ่ะถ้านอกเตี่ยวไปยาวတော့มั้ยเนี่ยเตี่ยวไปยาวအတုံးလက်ဆိုတာနှစ်လက်ထွက်သွားပြီနောက်တစ်လက်ပဲကျန်တော့တယ်ဒါနောက်တစ်ယောက်ပဲကျန်တော့တယ်ဒါဈေးမရှိဘူးလေ2,400-8,000ပဲရှိတယ်အရမ်းမိုက်တယ်လေ2,400-8,000ပဲရှိမရတော့ဒါ2,400-8,000ပဲရှိတယ်ဒီဟာတစ်ယောက်ယူသွားပြီနော်သုံးလက်ရှိတာနှစ်လက်ထွက်သွားပြီဒီတစ်လက်ပဲကျန်တော့တယ်ဒီတစ်လက်ကလေးပဲကျန်တော့တယ်ဒါယောက်ျားလေးတွေယောက်ျားလေးတွေအတွက်ပိုကောင်းတယ်ဒါမဲ့ပမာန်ခုတက်တာလည်းအရန်မိုက်တယ်မကြည့်ပမာန်ဒီလိုလေးပြပေးမယ်နော်ဒါလေးနောက်တစ်ခုဒါတလက်ပဲကျွန်တော်တော့မိန်ကလေးလည်းတက်လည်းမိုက်တာပဲနော်တလက်ပဲကျွန်တော်နော်ယူနီဆက်ယောက်ျားလေးရောမိန်းကလေးရောတက်လို့ရတယ်ယောက်ျားလေးရောမိန်းကလေးရောယူနီဆက်တက်လို့ရတယ်နော်ဒါလေးဆိုယူနီဆက်တက်လို့ရတယ်ဒါလေးဆို2,400-8,000ပဲရှိပါတယ်ရှင်အရန်တန်နေပါပြီလို့အရန်တန်နေပါပြီပါဝါခိုင်းလေးတွေပြပေးမယ်နော်ပမာန်တို့ပါဝါခိုင်းလေးတွေပြပေးမယ်ဒီဟာဟိုးတဲ့ဈေးမပြောဘဲနဲ့ဘယ်လိုလုပ်ယူအောင်မလဲတဲ့မောင်လေးဈေးမပြောနဲ့သူတို့ဘယ်လိုယူပလဲတဲ့80%ဆိုပေးမယ်80%တက်လက်ပဲရမှာတဲ့ယူနေမှာ3,700-8,000မှာဒါဘယ်မှာမရအောင်လားအေးသေးနဲ့နော်အပေးလိုက်ပြီလားတက်လက်ပဲရမှာ3,700တယောက်ပဲရမှာတော့မှာနော်အေးငါယူမဟဲ့ကဲဟုတ်တယ်ဟုတ်တယ်တကယ်ပဲဟုတ်တယ်ငါပဲယူလိုက်တော့မယ်ချီယောချီယံ DC လေးတာဒါ DC အစ်စ်ကလေးအော် CD အစ်စ်ဘာလာကြည့်ရောင်းမြင်ပြေးနေပြီလေဒီမှာ CD လေးမှာဒါ CD လေးအလိုမျက်မှန်ကြောင်းမြင်နေပြောတယ်လားဟာစုပတ်ပါပဲ CD လေးဒါ CD လေးမဟုတ်ကွာဒီရောက်ဖက်လိုက်တယ်လေဒီရောက်ဖက်လိုက်တော့ဒီမှာကြောင်းမြင်နေတယ် CD လေးဒါလေးဆိုရင်တသိန်း7,800တယောက်ပဲရတယ်တသိန်း7,800တယောက်ပဲရမယ်တဲ့မလေးပမန်းပမန်းမပန်ဒီလိုဖက်တယ်လေဒါလေးပြီးတော့ယူပါမယ်ကဲငါယူမယ်တော့ပြောနေတာဟိုနေကဲကျေးဇူးများကြီးတမတယ်ကတ်တမအောင်ပေးလိုက်နေနော်ဒယ်လီပြီးပါကျေးဇူးများကြီးတမတယ်အရန်ပါနေလीဒီမကျိုးကျွန်တော်ပြောမရတော့ဘူးနော်စီဒီနောက်တစ်ယောက်မရတက်လက်ပဲရကဲငါယူမယ်တော့ငါနောက်နေရကဲသွားပြီပါသွားပြီအရန်တန်တယ်လीဒါ3,800-8,000နဲ့ယူသွားပါပြီရှင်ကျေးဇူးများကြီးတမတယ်ဒါဒီမျက်မှန်လေးကိုအားပေးရအတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။အမေကလည်းကက်စတမာတွေကနေဝယ်တာ။အော်ဟုတ်ပြီ။အော်ကဲအစ်တတယောက်ပဲပါသေးတယ်ဝယ်နေကြကက်စတမာတွေဝယ်နေရတဲ့။ကျေးဇူးအများကြီးတင်ပါတယ်ရှင်။အခုလိုမျိုးအားပေးတဲ့အတွက်ပါဝါခိုင်းလေးတွေပြပေးမယ်။အဲပါဝါခိုင်းလေးတွေပြပေးမယ်နော်။အခုလိုမျိုးတယောက်ချင်းအားပေးတဲ့အတွက်တယောက်ချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်။စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်။ဘုသာတို့ link ချိန်ထားရတာ။ဟုတ်ကဲ့။အော်အဲ့လိုအဲ့ဒါကြောင့်မလို့။အော်အေး။ကဲထားပဲ။ပါဝါကိုင်းလေးပါဝါကိုင်းလေးဒါလေးနဲ့ပဲပြောလို့ရမှာပါနော်ဒါလေးဒီမှာကမှမျက်စီလေးဆန်းသက်ပြီးတယ်မှမျက်စီလေးစနစ်နေရကိုဆရာဝန်ထိုင်နေခင်ဗျဩစနစ်တနေ့ခွေမှာဆိုဆရာဝန်ထိုင်နေတဲ့မျက်စီလေးရမှာလို့ရှိကျွမ်းကျင်ဆရာထိုင်တာပါဟုတ်ကျန်တဲ့9ရက်ကကျွမ်းကျင်ဆရာလေးထိုင်ပေးပါတယ်တဲ့ဒါလေးနော်တွေ့ပြီလားယင်သူတို့တွေ့လောက်ပါမိတ်ကဲ့ရောင်းနေနော်ဆိုတော့ဘက်စင်လာမှာဒီဈေးကြီးနဲ့ဒီမှာ3,000-3,000ပြေးကြောင်းပါတော့မှာနော်3,000-3,000စီဒီဈေးလေးနဲ့ဖတ်ချက်ဆရာလေးသူနဲ့နိုင်နေတယ်ခါလေးဆိုပါဝါခိုင်းလေးတွေနော်ပါဝါခိုင်းလေးတွေရောင်းပေးနေပြီနော်အခုမပန်တော့ပါဝါခိုင်းလေးတွေဒါပါဝါခိုင်းလေးတွေဒါလေးဆိုရင်ဘယ်လောက်လဲမှချိလိုက်နော်2,800ပဲရှိတယ်
ม่ไปดีกว่ามั้งแม่พูดถ้าเป็นอย่างนู้นมั้งมันไล่เกมมาอ๋อแม่แล้วสองเพลงมาพอว่าแม่แล้วสองเพลงมีการเล่นสองอ๋อแม่พูดถ้าเป็นอย่างนู้นอ๋อแม่พูดถ้าเป็นอย่างนู้นเลยถ้าอภิเษกအမှန်တကယ်3,200,000ဝါနေ2,800,000နဲ့ပေးထားပါတယ်နော်ပါဝါမျက်မှန်ပါမယ်ပါပြီးသား2,800,000ဟောစမ်းသက်ခါတွေပါလေမယူစမ်းသက်ခါမှာ10နှစ်ပြီးရင်ဆောင်စမ်းသက်ခါကပေါင်းမွေလို့ရှိတယ်ဩဟုတ်ကဲ့တဲ့နေ့ရာစမ်းသက်ခါမရှိဘူးပါနော်ဩဩဩစနေတနင်္ဂနွေလာလို့ရှိရင်နော်တဲ့ဆရာဝန်စမ်းသက်ခါ1,000ခွဲရှိပါတယ်တဲ့အဲ့လိုမှမဟုတ်ဘဲနဲ့ Monday to Friday လာလို့ရှိရင်တော့ဒါကျွမ်းကျင်တဲ့သူကစမ်းပေးတယ်အတွက်ကြောင့်မလို့မေတ္တာနဲ့စမ်းပေးရတယ်တဲ့ကဲဒါလေးကပါဝါမျက်မှန်လေးရှိစီရလေ။ဘောင်လေးဒါအပေါ်ကဘာရောင်နေရှိသေးလဲ။ဒါလေးကပန်းရောင်ပါရှိသေး။အရောင်လေးရောင်နေနော်။ရောင်လေး။ဒါလေးချစ်စီရလေ။မပါဝါခိုင်းလေးပြီးပြဘူး။မပန်ဘူးပါဝါဆမ်းပေးဘူး။ဆမ်းပေးတယ်ဆမ်းပေးတယ်။နင်းမလဲအဲ့လိုမျိုး။မျက်လုံးတွေကကန်းတယ်မမြင်ဘူး။ဘာလဲမီးထိုးတာများတော့လေ။ဟုတ်မပန်ဘူး။မဟုတ်မီးရိတ်ကြောင့်မဟုတ်ဘူး။နင်းမလဲအချိန်လုံးဖုန်းတွေပို့နေရလေ။ဒါပြီးတော့ဒါနီညိုရောင်လေးခင်ဗျာ။ဒါလေးကနီညိုရောင်လေးမှာနီညိုလေးချက်သွေးချက်သွေးညို့လေးဟောချက်သွေးအောင်လေးထားလိုက်တာဒါဆိုလာမမရရလေခွာတခြားပြရအောင်လို့တခါတက်ပြီးခါချားတန်းကြိုက်တာနော်မချမ်းဒါချက်သွေးအောင်လေးညို့ရောင်လေးနော်ခုတက်ကပန်းရောင်လေးဒါကညို့ရောင်လေးခုနကပန်းရောင်ဒါကညို့ရောင်လေးနော်ဟောလာပြီဒီမှာဒါလေးကအညို့လေးဒါအညိုလေးပါရှင်ဒါ2,800ပဲရှိတယ်နော်ဒါလေးအညိုလေးဒါပါဝါမျက်မှန်လေးတွေအဖြူရောင်နဲ့လှတာတဲ့ဟုတ်ပါမမျက်မှန်လေးတွေတော်တော်လှတာမကြောဒါလေးဆိုအညိုရောင်လေးဒါလေးကအညိုရောင်လေးဒါလေးကအညိုရောင်လေးသာ3လက်3ရောင်အခုပမှန်တွေ့တာဒီမှာနော်အနီရဲလေးရဲ့ညီညိုလေးရဲ့အညိုလေးရဲ့ညီညိုလေးရဲ့အညိုလေးရဲ့ဒီမှာပန်းရောင်လေးရဲ့ဒါတကယ် brand တစ်စိတ်ကလေးနော် brand တစ်စိတ်ကလေးနော်ဒီမှာကြောင်ပြောင်းမြတ်ပေါ်နေမှာပေါ့သူဒါတတော်ကြည့်ဒါလေးဆိုတာ brand တစ်စိတ်ကလေးနော်ဒါ brand အစ်စ်ကလေးနော်ဒါလေးဒီ brand လေးပါနော်မကြီးမကက်ပေးမမျိုးဖိုကတ်မပြတ်ဘူး3ရောင်ရှိတယ်3ရောင်ရှိတယ်မနော် brand အစ်စ်ကလေး3ရောင်ရှိတယ်ဒါပေးရတာလည်းမဟုတ်ဘူးဒါလည်း2,800ပါဒါ promotion ချတာအမှန်အပီးစီပါနော် 2,800 မှန်အပီးစီပါတဲ့ 2,800 နဲ့မှန်လို့တက်ပေးရမယ်မမိုးထပ်ပေးဖို့မလိုပါဘူးတဲ့ဒါ2,800ဒီညီညိုလေးလာတယ်မိုက်တယ်နော်လာတယ်ခင်ဗျာနော်ပါနော်ညီညိုလေးလာချက်ချက်သွေးအောင်ညီညိုလေးချက်သွေးအောင်လေးပေါ့နော်ချက်သွေးအောင်ဒါလေးတော်တော်လာဒါ optical vision ကိုပမှန်တော့ဒီမှာ link လေးထောက်ပေးထားပါရနော်အောက်မှာ link လေးထောက်ပေးထားပါတယ်တကယ်လို့ဒီမျက်မှန်လေးနဲ့ပတ်သက်လို့ယုံကြည်စိတ်ချစွာဝယ်ယူနိုင်ပါတယ်တကယ်လို့လိုချင်တယ်ဆိုလို့ရှိရင်ပမှန်တော့ဒီအောက်မှာ link လေးထောက်ပေးထားတယ် link ကနေသွားပြီးတော့မေးလို့ရပါတယ်เนาะအေးအေးမူမင်္ဂလာပါရှင့်ကောင်းမြတ်စုမင်္ဂလာပါညီညီမောမင်္ဂလာပါဆူဆူငိမ့်မင်္ဂလာပါချွတ်ချူအီအီချောတင်မာဦးစန္ဒာနိုင်မင်္ဂလာပါရှင့်ဇဇာမင်္ဂလာပါအဖြူရောင်မင်္ဂလာပါရှင့်ခင်ပြေဝင်းမင်္ဂလာပါပမာဏအခုဒါပါဝါမျက်မှန်ဂိုင်းလေးတွေတစ်ချက်ပြပေးတာပေါ့เนาะဒီဂိုင်းလေးတွေလိုချင်တယ်ဆိုလို့ရှိရင်ပမာဏကိုတစ်ချက်မှတ်ပေးပါဦး2,800ပဲရှိတယ်2,800ပဲရှိတယ်เนาะအဲ့ဒါအညိုလေးယူမယ်เนาะအချက်ပါမှာအညိုလေးယူမယ်ဟောကျေးဇူးအများကြီးတင်ပါတယ်ရှင် Thank you ပါကျေးဇူးအများကြီးတင်ပါတယ်အခုလိုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆိုင်ချနာချင်းကိုကြီးချမချင်းနဲ့ပြည့်စုံပါစီရှင်အညိုလေးစီလားဒါတင်နေဟုတ်ကဲ့ခင်ဗျာမှာချောကလက်ရောင်ချောကလက်ရောင်လေးဒါလေးဟော2,800ဘာလို့မိုက်တယ်ကွာရမ်းလာလေမှာအေးနော်အညိုလေးလာတယ်ကဲပါသွားပြီတလက်ဒါလည်းချင်းချင်းရွေးရွေးနဲ့သူများနောက်ပါပါကုန်တာများနေ
ဒါလေးလည်းရမ်းလာတယ်ပန်းရောင်မှုလို့လေဒီလိုလေးရသေးတယ်ရသေးတယ်ရသေးတယ်ညီမလေးနောက်နှစ်ယောက်ပဲရပါဘူးအော်အေးလေးနောက်နှစ်ယောက်ပဲရပါဘူးနောက်နှစ်ယောက်ပဲရမယ်တဲ့နီညိုလေးနဲ့ပန်းရောင်လေးနဲ့မိတ်ကက်ပန်းမိတ်ကက်ပန်းမိတ်ကက်ကလေးနဲ့နီညိုလေးနဲ့နှစ်ယောက်ရပါမယ်တဲ့နီညိုလေးရှိသေးတယ်နော်နှစ်သိန်းနဲ့8000ပဲရှိတယ်ဟာကြည့်တကယ် brand အစစ်ကလေးပါနော်ပမာန်တို့ brand နေပြောလို့မရတော့လေဒါပမာန်နီညိုနဲ့အညိုလေးကဘယ်ဟာလေးဘယ်ဟာပူလာလေပမာန်ပမာန်နီညိုနဲ့အညိုလေးဟုတ်မိုင်းနီညိုနဲ့တော့မတ်တလက်ရေးပြလိုက်တော့မင်းကလေးမလားမင်းကလေးမှာမင်းကလေးဒါတော့ကသူကတော့ညိန်တဲ့ဘက်ကိုသွားမယ်ပေါ့နော်ပမာန်ပြောပြမယ်ဒီဟာကကြတော့ဒီအညိုလေးကကြတော့လေအိန္ဒိယရတာပေါ့နော်အမေအိန္ဒိယရတယ်ဆိုတာလေဘဲအင်ဂျီနဲ့ဘဲအရောင်နဲ့ဝွဝွလိုက်ခတ်မယ်အစင်ပြေတဲ့ဟာဒီဟာလေးပေါ့ဒီဟာလေးဆိုလို့ရှိရင်တော့ပမာန်တို့ထင်းနေအောင်ပေါ်မယ်ဟုတ်လားနီညိုလေးကတော့ထင်းနေအောင်ပေါ်မယ်ဒါပေမဲ့အင်ဂျီလေးရွေးမယ်အင်ဂျီလေးရွေးလိုက်မယ်အနက်နဲ့ဝစ်ချင်ဝစ်မဝစ်ချင်လို့ရှိရင်ဒီနီညိုနဲ့ဆက်ဆက်တဲ့အယောင်လေးတွေနဲ့တွဲဝစ်ရင်တော့လှတာပေါ့နော်အဲ့တော့ကြိုက်တာကိုယူဒါလေးကတော့ပုံငိမ့်တာပေါ့မစတော့ brand အစ်စ်ကလေးလေးဒါလေးကတော့ပုံငိမ့်တာပေါ့နော်ဒါလေးကတော့ပုံငိမ့်တာပေါ့ပုံငိမ့်တာပေါ့ဒါပေမဲ့ထင်းရင်တော့ထင်းကျင်ဒါလေးယူထင်းကျင်ဒါလေးယူအဲ့ဒါလေးဒီတော့မှအရန်လာတယ်เนาะတော့ခလေးနှစ်ယောက်ပဲရမှာတော့မနော်သူက3နှစ်ယောက်ရှိနေပြီးတာမှာညီညိုလေးတဲ့အေးကဲစမိုင်းဒီချောင်းယူနေတယ်ကြီးဘာပဲဖိစိတန်းလေးပါဟုတ်ကဲ့ကဲပါညီညိုလေးအရန်လာပါนีโญเล่ละเดดอลี่ไข่นำเนียนฮอดอลี่ไข่นำเนียนนีโญเล่เนาะไลค์จิเนียนเนี่ยดอลี่ไข่ฮอดอลี่ไข่เยดีมานีโญเล่ก็တော့ละเดนีโญเล่อยู่มานีโญเล่ก็တော့ละดาบ่เนาะก้าวเมียปาวาเล่นี่มีไม้เดอะม้าเนี่ยอารมณ์ละเนี่ยเว้ยโอเคปาวาเม็ดมันเล่นี่ฉิเสียเล่นี่ติล่ะปาวาเม็ดมันเล่นี่ยันไม้เดนีโญเล่อยู่ไล่อะล่ะสนเนาะนีโญเล่ก็တော့ทิ้งเนี่ยเว้ยတက်လိုက်လို့ရှိရင်လေဥမာ तू อ่ะလေနီညိုလေးอ่ะပို့ထင်းတယ်နီညိုလေးอ่ะပို့ထင်းတယ်မဟုတ်စားမရွေးဘူးနီညိုကနီညိုလေးอ่ะတော့ပို့ထင်းတယ်ဒါလေးอ่ะတော့ငိမ့်တယ်ဒါလေးอ่ะပို့ထင်းတယ်နီညိုလေးကြိုက်လားပမာန်တော့နီညိုလေးပို့ကြိုက်တယ်ပမာန်တော့နီညိုလေးပို့ကြိုက်တယ်นีโญเลอยู่มล่ะนีโญเลอยู่ป่ะนีโญเลได้อยู่อ่ะมาဟုတ်တယ်นีโญยังล่ะဟုတ်တယ်นีโญอ่ะล่ะนีโญเลอ๋อเจตุญาณีจะมาเลยชิเจตุญาณีจะมาเลยติยกไปย่าเนาะจิจิเจตุญาณีย่าเนาะนีโญเลเนาะอัญลุเนาะกดวิวอ่ะดิမဆင်ရမလဲအားလောက်ပေးရပဲမဆင်ရကိုမမလာရအောင်မလာတော့ဘာဖြစ်လို့လဲမဆင်ရမှာပဲသွားမင်းနေကြတာကြည့်အောင်เนาะကျေးဇူးများကြီးတင်ပါတယ်ခုလိုအားပေးတဲ့အတွက်စိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါသည်ဒါပမာန်ညီညိုလေးရွေးပေးရဆိုညီညိုလေးရောင်းရင်အရန်ကြိုက်ပါအရန်ကြိုက်ပါမကြည့်ဒါလေးဆိုရမ်းလာရမ်းလာတယ်ထင်းတယ်ရောက်ပဲရအောင်မနားလေးရလေတယောက်ပဲရအောင်မနော်ဘာရောင်းဘာရောင်းရမှာလဲနောက်နောက်ကပန်းရောင်လေးက2ယောက်ရအောင်မယ်မအညူရောင်လေးက2ယောက်ရအောင်อ๋อโอเคมาเนาะอเมยอยู่แล้วดาดีนี้เนี่ยมาพูดมาไม่ยอมอือใช่ๆดีกว่าไม่ตื่นเองล่ะมันดีเอ้ยตื่นเว่ยเนาะมาဟုတ်တယ်ဒီอาလေးဆိုป้ายอ่องလေးဆိုလဲยังน่ะแหละโพสันน่ะလေးดล่ะชิชูชูชูนี่ขอชิมดาလေးဆိုยังน่ะแหละโพสันเนี่ยดาလေးဆိုป้ายอ่องလေးဆိုดาโพสันเนี่ยเมนคลีเมนคลีตัดปอนเนาะเมนคลีตัดอ่ะมาดาလေးဆိုชิเสียလေးดาလေးဆိုยังน่ะแหละဒါလေးဆိုလည်းလှတယ်ပမာန်ကြည့်ရလေမကြည့်ရမ်းလာမိတ်ကက်လှတယ်မိတ်ကက်ရောင်လေးမိတ်ကက်ရောင်လေးလည်းလှတယ်သိလားပြောတာပြောမိတ်ကက်ရောင်လေးလည်းလှတယ်2သိန်းနဲ့8000တော့မှာနော်အမှန်လိုက်မှာမလို့ short ပေးရတာမှာနော်အမှန်လိုက်မှာမလို့ short ပေးတာပါ2သိန်းနဲ့8000မှာအမှန်တကယ်3သိန်းကျော်တယ်3သိန်းကျော်တယ်ပါ3သိန်းကျော်တယ်3သိန်း2800ညမှန်လေးလည်းဒါထည့်ပေးမှာ2သိန်းနဲ့မှ8000ဒါ2သိန်းနဲ့မှ8000ပါตาป้ายหยองนี่ยั้นละเลยมาจิคราวนี้สู้ทิ้งเนี่ยเว้ยญ่แม่นแตกเลยไอ้หลูไปแตกมาเลยเนา
အရန်လာတယ်ဒါလေးဒါလေးအရန်လာတယ်ဒီမှာနောက်ထပ်တန်းရောင်လေးကနှစ်လက်ရတယ်တဲ့မိတ်ကက်လေးလည်းလာတယ်မမမတယောက်မင်းနဲ့မိတ်ကက်နဲ့ညီညီရောဘယ်ဟာလာလဲတဲ့မမိတ်ကက်နဲ့တချက်တိုင်ပြီးတခြားလေးညီမမိတ်ကက်နဲ့ညီညူလာဟုတ်ပါမိတ်ကက်ကလေးကတော့နူးနူးရွရွလေးပေါ့ဟဲ့မကြည့်မိတ်ကက်လေးကတော့နူးနူးရွရွလေးဖြစ်မှာသိလားမိတ်ကက်ကလေးကတော့နူးနူးရွရွလေးလှတယ်အဲ့လိုမျိုးဟိုကညီညူကကျတော့ထင်းတယ်ညီညူကကျတော့ထင်းသွားမယ်သူကမကြည့်ပမန်တင်လာတော့မိတ်ကက်လေးယူပါလားမိတ်ကက်လေးကနူးရွရတယ်လေခုနတီတီကကျတော့ခုနတီတီကကျတော့ပမန်ညီညူလေးရွေးပေးလိုက်တာညီညူလေးရွေးပေးလိုက်တယ်ဆိုတာဟိုကตุตุตุเนี่ยไลฟ์แฟนอ๋อเนาะตุเนี่ยไลฟ์แฟนอ๋อဥမာဒါလေးဆိုလို့ရှင်နုနုရွရွလေးဖြစ်မယ်ဘယ်ဟာလေးကြိုက်မလဲငါတို့ညောင်ရဲ့ချီကတော့ကြေမိတ်ကလေးလူမယ်เนาะတဲ့โอเคမိတ်ကလေးလူမယ်ဟုတ်ကျေးဇူးအများကြီးတင်ပါတယ်ဆက်ပါရှင်အားကြီးတမာရဲအခုလိုအားပေးတဲ့အတွက်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေနော်ပမာပမာတက်ပြမယ်မကြီးအလားတက်မျက်မှန်လေးပြပေးမယ်နော်ပြပေးမယ်နော်အများကြီးရှိတယ်ဒီပမာရဲ့ live မှာကြည့်ပြီးတော့သဘောကျတယ်ဆိုလို့ရှိရင်ဒီ chat box မှာသွားဝယ်လို့ရတယ်နောက်တစ်ခါပမာတို့ဒီ optical vision ကပမာကိုလိပ်စာလေးပမာမပြောတတ်ဘူး13အမှတ်13မြင်းဆောင်14အမှတ်13မြင်းဆောင်14အထက်ပန်းဆိုးတဲ့လမ်းမကြီးအထက်ပန်းဆိုးတဲ့လမ်းမကြီးအောင်ဆန်းကွင်းအရှိတ်ချက်ခင်ဗျအောင်ဆန်းကွင်းအောင်ဆန်းကွင်းကိုမှတ်ထားလိုက်ရမ်းကြွယ်သွားပြီအောင်ဆန်းကွင်းအရှိတ်ချက်ရှိတယ်မှာအဲဒီစိုက်ပုတ်အနီးအကြီးကြီးနဲ့အောင်ဆန်းကွင်းအရှိတ်ချက်မှာရှိတယ်အောင်ဆန်းကွင်းဆိုရင်လူတိုင်းသိသွားပြီကွာတိလားအောင်ဆန်းကွင်းဘူတိုင်းကအောင်ဆန်းကွင်းအောင်ဆန်းကွင်းရဲ့အရှိတ်ချက်မှာရှိပါတယ်တဲ့ Optical Vision ကနော်ကပန်းရောင်လေးယူသွားရင်เนาะကျေးဇူးအများကြီးတင်ပါတယ်ကဲအလားတက်မျက်မှန်နေโอ้အလားတက်မျက်မှန်နေကဲတက်ကြည့်လိုက်စမ်းအမေရအရန်ပေါ့အမေပေါ့ပေါ့လေးတိုက်ရနေရပေါ့ပေါ့လေးမှာအေးအဲ့ဒါလေးကနှစ်ယောက်လေးရမှာမှာအဲ့ဒါလေးကဒါလေးလာတယ်အလားတက်မျက်မှန်ဆိုတော့မောင်းလေးပါလေဒါကိုပါဝါထည့်လိုက်မှာဒါကိုကဖုန်းကြီးရဲ့မျက်မှန်ကြီးထည့်ပြရတယ်အေးဖုန်းကြီးမှန်လေးပေါ့နော်အေးကြီးကြီးလေးပေါ့ဟဲ့ဘူးရီးစီကာဝယ်လေးရဲ့မျက်မှန်လေးထည့်လာလို့ရတယ်ပါပါမပါတယ်မယ်။ဩပါဝါမပါတယ်မယ်။ဟုတ်။ဖုံးကြည့်တဲ့မျက်မှန်လေးတွေ။ဒါလေးဆိုလှတာပဲ။မာကြည့်။ဒါလေးယူပါပါ။ဒါလေးမှရနော်။3800ပါမှာ။ဒီနေ့ my life က3800ပါမှာနော်။မှန်လို့ထပ်ပေးကြမလို့ခင်ဗျာ။3800ဒါပါတဲ့စိတ်ကြမှာ။ဘာဒီကောင်လေးကဖလန်တီလို့ပြောလို့ရတယ်မှာအတာဖလန်တီနိုဟုတ်ဖလန်တီလုံးဝတိုင်တန်နီယံကိုင်းတော့ပေါ့ပေါ့လေးပဲမှာဟုတ်တိုင်တန်နီယံကိုင်းပေါ့ပေါ့လေးဖလန်တီနိုတဲ့ဒါလေးကတခြားရအောင်လောင်းရော်လေးတခြားရအောင်တခြားရအောင်ဖလန်တီနိုလေးတွေတခြားရအောင်လေးတွေရှိပါ message ကိုဝင်ကြည့်ပါဦးဒါ page ကိုပဲကြွားကြတယ်တဲ့ကဲဒါလေးဆိုပေါ့ရှော့နေရပဲဟုတ်တော့ပေါ့ပေါ့လေးတွေဒါအမဲလေးကပေါ့ဟုတ်ပြီအော်ဒါလေးကဒါလေးကအသားရောင်လေးဒါလေးကအညိုရောင်လေးပေါ့ရှွတ်နေရပဲဒါဘလန်တီနိုနော်ပေါ့ရှွတ်နေရပဲခိုင်းလေးတွေပေါ့ရှွတ်နေရပဲဒါအမဲလေးအာမိုက်တယ်ကွာဒါလည်းမိုက်တာပဲဆွန်ဆွန်ဘူးလမ်းဒါတသိန်းကျော်ကျော်လေးပဲရှိရဲ့ဒီမှာ3800ပဲမှာပမန်လိုက်ပါ3800ပမန်လိုက်မှာမျက်မျက်ဟိုင်းနဲ့မျက်မျက်မင်္ဂလာပါရှင်ပမန်တို့ဒါလေးဆိုလို့ရှိရင်တဲ့3800ပဲရှိတယ်ဒါဆိုဒီကအမဲလေးပမန်တက်ပြရနော်အကုန်လုံးအာဒါဖြူလေးနှားလိုက်တာအဖြူလေးလည်းမိုက်တာပဲမကြမ်းชูเล่เล่นน่ะပဲကြည့်ကြည့်တွေ့တာအားလုံးပဲမြင်လာပါရှင်ဒါလေးဆိုမျက်မှန်လေးဒါလေးလာတယ်ဒါပါဝါမျက်မှန်ထည့်လို့ရတယ်เนาะဒါလေးကပါဝါမျက်မှန်လည်းထည့်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ဥမာဖုန်းတွေပါတွေကြည့်လို့အဲ့လိုမျိုးဟိုဘာခေါ်လဲဖုန်းကြီးဖုန်းကြီးမှန်ပေါ့เนาะဖုန်းကြီးမှန်လေးတွေလည်း blue blue race မှန်လေးတွေလည်းထည့်လို့ရပါတယ်တဲ့เนาะ
ဒါလေးဆိုလဲလှဒါအဖြူလေးဖြူလေးလားနော်အကြည်လေးနော်နားမလားဟုတ်တယ်ပေါ့ပေါ့လေးဒိုင်းနာဒိုင်းနာနှာခေါင်းတော့ဆီလီကွန်နာတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါလေးဆိုပေါ့ပေါ့လေးရဲ့ဒါလေးဆိုလှတယ်ကျန်အဖြူလေးမိုက်တယ်အဖြူလေးမိုက်တယ်သူက၄ရောင်ရှိတယ်နော်ဒါဆိုရင်နဲ့ဖလန်တီနို13,800ပဲရှိပါတယ်ဒါလေးဆို13,800ပဲရှိရဲ့ခုနကတော့အဖြူဒီဟာ black color လေးဖြစ်မယ်ဒါလေးကအညိုနုနုလေးဒါတော့မိန်းကလေးနဲ့လိုက်မယ်ဒါလေးကတော့အညိုနုနုလေးအညိုနုနုလေးဒါလေးကဒါအညိုနုနုလေးဒါအညိုရင်လေးဒါပါဝါဂိုင်းအတွက်ကိုနော်ပါဝါဂိုင်းအတွက်ကိုပမာန်ပြပေးနေရနော်ဒါလေးတွေအဲ့လိုမျိုးဟောပါပေါ့ညနာမှာတင်ထားရင်လည်းတင်ထားမှမသိရဘူးဟုတ်တယ်မောင်လေးပေါ့ရှွတ်နာပေါ့လေးမှာတိုက်တဲ့နီယံเนาะဒါတိုက်တဲ့နီယံလေးတွေပေါ့ရှွတ်နေရပဲဒါလေးတွေမှာပါဝါတွေထည့်လို့ရတယ်เนาะဒါလေးတွေနောက်တစ်ယောက်ရပါဒါလေးက၄မျိုးရှိတယ်၄ယောက်ရှိတယ်เนาะတခြားအယောင်လေးကြာဒီမှာ၄မျိုးအချီယောင်လေးမင်းနေတယ်မှာတစ်ချက်လောက်ပဲကြာအချီယောင်လေးဒီမှာအချီယောင်လေးကိုမင်းနေတယ်13,800နေတော့မလိုက်ပြမယူရင်ပန်းပန်းလိုက်ပြမယူရင်13,800ဟောတသိန်းကျော်သွားပြီဆိုတော့ delivery ပါတဲ့เนาะdelivery ပေးပါတယ်တဲ့ဒါ13,800ဒါအကြည်လေးအကြည်ရောင်လေးပါအကြည်ရောင်လေးအဖြူလေးမိုက်တယ်ဒါလေးမိုက်တယ်ဒါလေးဆိုအကြည်ရောင်လေးဒါလေးလာတယ်ဒါလေးယူမလားမေးကြည့်ပါဦးမောင်လေးဒါလေးလာအကြည်ရောင်လေးမိုက်တယ်တိုက်တဲ့နေရာမှာမေးသေးလိုက်တော့တရားမှာဆုမြတ်ကဒီမှာဆုမြတ်ကပြောတယ်မှာဆုမြတ်ခဏလေးဆုမြတ်တဲ့ဒီရခက်နေဒီရမမေးလေးရောတဲ့အာမပန်ပူဆိုးပါမပန်ပူဆိုးပါခဏနေရောတက်ကြည့်ဦးမယ်မိန်းကလေးဆိုတော့ဒီကအဖြူလေးသူပါဝါထည့်မှာလားဟုတ်ကဲ့ခင်ဗျာပါဝါထည့်မှာမိန်းကလေးပါဝါထည့်မှာပေါ်ပေါ်လေးကွယ်ပါဝါထည့်မယ်ဆိုရင်ဒါလေးလာမလားလို့ဒါလေးလာမလားလို့ပန်းအောင်အေးကိုကြိုက်တယ်ဟာပြောနေပြီကြောင့်ဗျာဇာကြည့်သိင်းနဲ့ဟိုင်းဇာကြည့်သိင်းနဲ့ဟိုင်းပါရှင်ပန်းအောင်လေးနဲ့အဖြူလေးနဲ့ဆိုပန်းအောင်လေးယူပေါ့မိန်းကလေးဆိုတော့လေပန်းအောင်နုနုလေးပေါ့နော်ကျူရောင်ဘာတက်တက်လှနေရတယ်ဟုတ်တယ်မဟုတ်တယ်ဒါမှချိန်နှက်နေတာတိုင်နေဒါလေးလာတယ်အဲ့ဒါဆိုရင်ဒါလေးယူမောင်းလေးလေးပဲယူပါမယ်အချီလေးဒါလေးလာဟာကျေးဇူးအများကြီးတင်ပါတယ်ရှင် thank you ပါကျေးဇူးအများကြီးတင်ပါတယ်ဟာစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေပမာဆူတောင်းပေးပါနဲ့နော်ဘဝမှာစိတ်ချမ်းသာခြင်းဆိုတဲ့ချမ်းသာခြင်းအစစ်အမှန်ကိုရပါစေပမာဆူတောင်းပေးပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ဒီအဖြူလေးအချီလေးယူပါရင်နော်ပေါ့ရှွတ်တယ်မာကြီးနော်ပေါ့ရှွတ်တယ်ပါတယောက်ပဲအញ្ញံယူပါမှာပေါ့ရှွတ်အေးတယောက်ပဲရတယ်ဆာကြီးသိမ့်ချစ်စရာလေးတယ်ကဲတယောက်ပဲရတော့ဒါတယောက်ပဲရမှာအချီရောင်လေးကနှစ်လက်ရှိတယ်ဒါလေးကတယောက်ပဲရတော့မယ်ဒီတစ်လက်ကလေးယူသွားပါပြီတဲ့ခုနကညမလေးယူသွားတယ်ဒီဟာလေးကသားလေးကအညိုနုလေးပန်းရောင်နုနုနုဖတ်ဖတ်ကလေးအသားရောင်ပေါ့နော်အေးအသားရောင်လေးဒါလေးကတော့အသားရောင်လေးသားလေးကဒါလေပါဝါထည့်ဖို့အရန်ကြီးတာလည်းမလိုချင်ဘူးတဲ့ဩဟုတ်တမီးအဲ့ဒါဆိုကြည့်ပေးမယ်လေခဏနေအောင်ပါဝါထည့်ဖို့တဲ့အရန်ကြီးတာကြီးမလိုချင်ဘူးအရန်မကြီးဘူးဒီရောလေးတွေရမယ်နော်ဒီလေးတွေရမယ်ဒီလေးတွေဒါလေးရောတယောက်ပဲရအောင်ပါမလားဒါပါရောင်းလေအညိုလေးညိုရောင်းလေးဒါအညိုရောင်းလေးအမှန်ပြောပြမယ်ဒါ brand လေးဒီရောလေးဒါလေးယူပါလားလို့အရန်ကြီးတာကြီးမဟုတ်ဘဲနဲ့လေ
တိုက်ရင်လည်းအဆင်ပြေတယ်တော်တော်တော်ဒါတကယ် brand အစ်စ်ကလေးပါဝါခိုင်းမှာကြည့်ယူပါလေပါဝါခိုင်းပါဝါခိုင်းမှာအဓိကတော်တော်တော်ရှိလို့အမြဲတမ်းထားတာအမြဲတမ်းရမှာအမြဲတမ်းရမှာအမြဲတမ်းထားတာပွင့်တော်တော်ဆက်လို့ရင်းရင်းချင်းပေါ့ပေါ့ရင်းရင်းပေါ့ဖို့လိုတယ်နော်ပေါ့ရယ်ပေါ့ရယ်တော်တော်ဒါလေးလာတယ်လာတယ်အညိုရောင်လေးပါဒါ British အညိုရောင်လေးဟုတ်တယ်ဒါလေးလာတယ်လို့ဒီရောလေးဟုတ်ကျန်းဘက်ထရီအပရိချာဂျာရောရောင်းအပင်အပင်လေးအပင်ပြပါဟမ်အပင်ပြဒါလေးကပမှန်ပြောပြမယ်နော်ဒါလေးကဘလောက်လဲဆိုတော့မောင်းလေး38000ဘာ38000တက်ရောက်ရရတော့မှာတက်လက်ပဲရတော့မှာဒါ3,000 ကို2,800နဲ့ဇူလိုက်တော့ဒါပါဝါပါဝါမှန် PC သူတို့ပါဝါချိန်ပေးမယ်တစ်ခါတည်းထည့်ပေးမယ်မှန်မှုပေးစရာမလိုဘူး delivery free ပေးမယ်ဒါလေးယူလိုက်ပါလားလို့မိမိတော့ဒါလေးကြိုက်တယ်သိလားဒါလေးယူလိုက်ဒါလေးယူလိုက်ဦးနေပြီနော်အရင်ဟုတ်ပါဒီကညီညွတ်ကမရတော့ဘူးနော်။မှန်ပါညီညွတ်ကလားဒါညီညွတ်ကမရတော့ဘူး။ညီညွတ်ကမလားဒီကတရားယူပါအဲ။ညီညွတ်ကယူပါရဲ့နော်။ညီညွတ်ကမိတ်ကက်နဲ့ဒီကမိတ်ကက်နဲ့အညိုနဲ့လာတယ်မှာအညိုရောအရင်လာပြင်ပါမိတ်ကက်ချစ်မဒါနဲ့ဒါနဲ့နှစ်ခုကြိုက်တာယူအသားဆောင်ရအောင်မိတ်ကက်ကလေးနဲ့အညိုလေးနဲ့အညိုလာပါတယ်ချစ်မနဲ့ဆိုတော့အညိုလေးယူပါဒါလေးယူလိုက်ဒါလေးယူလိုက်ဒါလေးလာတယ်ဒါလေးယူလိုက်ဒါလေးလာတယ်မိပါဝါခိုင်းလေးရှိသေးလားရှိတယ်မှာရှိတယ်ထပ်ပြပေးပါချစ်မောင်တစ်ချက်ရွေးပေးအောင်တစ်ချက်ပြပေးတစ်ချက်ပိုင်းကြောင်မြလုံးကြောင်မြလုံးဒါကြောင်မြလုံးအရင်လာပါဘာဒါပြောပြလို့ဒါအမားတို့ညနာကြာတယ်အရင်လာချစ်မဒါလေးလည်းရှိတယ်သမီးပြမယ်နော်ရှင်မလိုချင်တဲ့ဟာလေးတွေ့ရင်ပြောပေးမနော်ပမာဒစိတ်ကလေးကိုတစ်ချက်ပြပေးထားတာကြောင်မျက်လုံးလေးပမာတို့ကလေးနာမည်တွေခေါ်လို့မရဘူးနှစ်သိန်းကျော်များလို့တဲ့ဟဲ့နှစ်သိန်းနဲ့8,000ပဲရှိတာလေ8,000ပါဒါ promotion အရင်ချထားတာ promotion ချထားတာနှစ်သိန်းနဲ့8,000ပဲရှိတာတော့ဘာမှလိုက်မှာမလို့ပေးတာတဲ့ဒါလည်း2,800ပဲနော်မောင်လေးတော့ဒါလည်း2,800အိမ်မှာလည်းပါဝါမှန်ဘူးကတိတက်ထပ်ပေးရတယ်မမလိုက်ပါဘူးပါဝါမှန်ဘူးပါဝါမှန်ဘူးပေးစရာမလိုတာတဲ့ဒီမှာဒါလေးကဒီ brand လေးပမှန်ပြပေးမယ်နော်ဒါလေးကဒီဟာလေးကြောင်မျက်လုံးလေး2,800ပဲဒါလည်း2,800ဒါ2ယောက်ပဲရမယ်ဒီခိုင်းလေးရပမာတက်ကြည့်လောက်ဒါလေးလည်းလာတာပဲဒါလေးကပူလာသလားလို့ဟီဒါလေးကပူပေါ်သလားလို့ဒါလေးယူပါလားဒါလေးယူပါလားဒါလေးပူပေါ်သလားနော်မောင်လေးဒါလေးကပူပေါ်သလားလို့လေသူကဒီဘက်ဘေးမာလေးဘေးမာသူကတက်ထားရင်မလိုဘူးပေါ်ချင်ပါလေသိလား2,800ဒါလေးလာတယ်ဆွေလေးကြားမျက်မှန်နေပြန်ပြပေးမယ်နော်ကြားနေကြတယ်ပြန်ပြပေးမယ်ခဏလေးနော်ပမာဒါလေးအမအကိုတစ်ချက်ယူပြီးနေရဇာတိသိန်းမဇာတိသိန်းတစ်ယောက်ရဒါလေးလူလိုက်ပါလားယင်2,800ပဲရှိတာ2,800ပဲရှိတာဒါလေးလာတာ2,800ပါလားမအားလေးရန်တယ်ဒါလေးလာတယ်ဒါလေးယူပါလားဒါလေးတော်တော်လာတယ်ဒါလေးတော်တော်လာတာပေါ်တယ်လေသူကဒီမှာဒါလေးကဒါလေးယူမလားဒါလေးယူမလားဈေးရတူတူပဲဈေးရတူတူပဲပါဟိုကကြောက်နေလို့ get eye မှာအဲ့ဒါလေးပဲပေါ့ပါလားကြောင်မျက်လုံးရယ်ကုချီဆိုင်ပြောပြပါမလားကုချီဆိုင်ကလေးပြောပြပေးပါတဲ့မောင်လေး54ပါမောင်ဆိုင်ကလေး54 58ပါတတီလွင်58ခင်ဗျာပါ54 58ပါတဲ့တတီလွင်အရန်လည်းမကြည့်ဘူးအရန်လည်းမသိဘူးမအရန်လည်းမကြည့်ဘူးအရန်လည်းမသိဘူးဆိုင်အကြဆုံးဆိုင်ပဲအင်္ဂါအကြဆုံးဆိုင်ပါတဲ့ဒါလေးရတဲ့50
54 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 54
ဒါလေးဒါလေးလာတယ်မဆာကြီးသိန်းဇာကြီးသိန်းပမာဏနာမည်ပဲခေါ်လိုက်မယ်နော်ဇာကြီးသိန်းတဲ့ဒါလေးယူပါလားလို့ဒီဟာလေးတော်တော်လာတယ်အရင်လာတယ်အရင်လာအဲ့ဒါလေးယူပါပါဒါလေးလာတယ်စန္ဒီမေ54အော်ညီမလေးဖြည်ပြီးနေ Thank you thank you 54 session ဘယ်ကိုတယောက်ယူပါ့မလဲကာယူလိုက်လားယူလိုက်တယောက်ယူပါ့မလဲဝင်ရမှာပဲအော်ကျေးဇူးများကြီးတင်ပါတယ်မာ Thank you ပါကျေးဇူးပါရှင်ကျေးဇူးပါစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေပေါဝါဆိုင်လာတိုင်းဟုတ်ကဲ့ပါဟုတ်ကဲ့ပါပေါဝါဆိုင်မာလာတိုင်းပါရှင်ဒီမှာသူတို့တိုင်းပေးပါတယ်နော်ဟုတ်ကျေးဇူးများကြီးတင်ပါတယ်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေစိတ်ချမ်းသာခြင်းဆိုတဲ့ချမ်းသာခြင်းအစ်အမှန်လေးကိုရရှိပါစေလို့ပမာရင်းနေရလိုက်လိုက်လဲလဲဆုတောင်းပေးပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ကဲဒါလေးဖတ်သွားရေဟမ်နောက်ရောက်နေရှိသေးတယ်ပါအဲ့နောက်ရောက်နေတယ်ခင်ဗျာတယောက်ပဲရတော့မှာတယောက်ပဲတယောက်ပဲရွှေရောင်လေးရတယောက်ပဲရတော့ရွှေရောင်လေးရမေထူမျက်မှန်ဝဲစုထားကြတော့ဟုတ်တယ်ဒီဟာလေးရဈေးတွေလေးအရန်တန်တယ်ကွယ်တကယ်တန်တာဒီမှာဒါလေးပါဝါဂိုင်းလေးလုံးလို့ရတာနော်အိုက်ရှာဒါလည်းမိုက်တော့ခရမ်းရောင်လေးအဖြူရောင်နဲ့အားရစရာအများကြီးရောင်းရတာဟုတ်တယ်အများကြီးရောင်းရတယ်ဆိုတာလေးအမှန်တကယ်ကတော့ဒါဒီဆိုင်ရ customer တွေသူရဲ့တကယ် customer တကယ်ခိုင်မာတဲ့ customer တွေတောက်လျှောက်ဝင်ဝင်နေကြတာဘာဖြစ်လို့ဝယ်တာပဲဘာဖြစ်လို့လဲဆိုတော့လေသူတို့ကဆိုင်မာဆိုရင်ဈေးတစ်မျိုးကိုဆိုင်မာလာဝင်ဈေးတစ်မျိုးသိတယ်လေ live တော့ဆိုရင်တီးတန် promotion ချပေးတယ်ဆိုတော့သူတို့သိတဲ့ခါကျတော့တောက်လျှောက်ချက်ပေါက်မှာအကုန်ဝယ်နေကြတာတောက်လျှောက်လေကတ်တိုင်းနောက်တစ်မျိုးငါတလက်ပဲရမှာအမောင်းတရားဖတ်လိုက်ရမှာကတ်အိုင်းကောင်းနေကြည့်ကြည့်လိုက်ပါရန်လာမှာတက်ရတော့လို့ချက်လာတယ်။အင်းနော်ဒါလေးကခရမ်းလေးနော်ကတ်တိုင်းလေးကိုခရမ်းလေး။ဒါ all black လေး။အာရန်လာပါ။ဟာရမ်းမိုက်တယ်လို့မျက်မှန်မယ်လား။ရမ်းမိုက်တယ်လေ။ဒါကမိုက်တယ်။ရောက်ရမှာမဟုတ်။ဒါမိုက်တယ်နော်။ခရမ်းမိုက်တယ်ကွာ။ဟိုပါလေ။ကောပုံစံမျိုးတက်လေရိုက်ခေါ်တော့ပါအဲ့တော့ကောပုံစံမျိုးတက်လေရိုက်ကောင်းတဲ့ခိုင်တဲ့တက်လာအရန်လာဒေတာပဲလို့ဟုတ်တယ်ဒေတာပဲဟုတ်တယ်နော်ဒေတာရေးဒီဇိုင်းရဆာမှာအရန်မိုက်ဟုတ်တယ်နော်ဘုမမှာကျမိုက်ရမိုက်တာအရန်လာမနဲ့လာအေးဟုတ်ကဲ့။ဟာဒီရှိရဟာဒီကောင်ဟာကြာ။ဟာလည်းလာတယ်ပါတီကတော့။ဒါလည်းကောင်လာငါလည်းကောင်လို့ကြည့်တာ။မင်းရဲ့စိတ်ကိုထိန်းထား။ကိုမျက်မှန်လေးကပါသွားပြီလေ။သူများယူလို့ဆိုကြံရွေးတာဘယ်ရောက်သွားလဲမသိဘူး။ဆက်ကြံနေပါ။ပါကင်တော့ပိတ်လိုက်ပြီ။ပါဝိုင်း။ပါကင်တော့ပိတ်လိုက်။မဲယူလဲလူပါကင်တော့ပိတ်ပေးလိုက်ပြီတဲ့။ကြံမြန်းတာ။ဒါလေးဆိုရမ်းမိုက်တယ်။ဒါလေးရမ်းမိုက်တယ်။ပါဝါမြန်းမှာ။တစ်လက်ပဲရမှာ။နှစ်သိန်းနဲ့၈၀၀။ဒီနေ့ယူနှစ်သိန်းနဲ့။နှစ်သိန်းနဲ့။တစ်ယောက်ပဲရမယ်။အနက်ရောင်လေးပါ။အနက်ကတော့ရေးလဲပေါ်တယ်။တကယ်ပေါ်တာ။အနက်ကတော့အဝတ်စားကြီး။တစိမ့်လဲပေါ်တယ်။အဝတ်အစားလဲမရွေးဘူး။တကယ် brand အစ်စ်ကလေးနော်။optical vision อ่ะဒီရောင်းတဲ့ပစ္စည်းမှန်တယ်များတကယ် brand အစ်စ်တွေပဲရောင်းပါတယ်เนาะဒီမှာကြည့်လိုက်ဒါလေးဆိုချစ်စရာလေးအရန်မိုက်တယ်အရန်မိုက်တယ်ဒီမှာကြည့်မှန်ပါလေအသားတစ်စိမ့်နဲ့ဒီမှာကြည့်เนาะအလိုချင်တဲ့ဆိုရင်ဒါလေးယူလိုက်ပါလို့အမဲရောင်းလေးပဲပဲသူကလူအေးတယောက်ပဲရမယ်တဲ့ဒါလေးဆိုအမဲရောင်းတယောက်ပဲရမယ်အမဲရောင်းဒါလေးမိုက်တယ်နော်အရင်လာဟုတ်အရင်လာ
ကဲအဖမ်းအောင်ရှိတယ်အယောင်လေးပြပေးမယ်အယောင်ပြပေးမယ်နော်ခဏလေးဒါလေးကအမဲလေးအမဲရေရောက်မှလာပြီးဒီမှာရွှေ့ရအောင်တူပုံလန်းသူကတူတူခင်ဗျာဒီကောင်ဖရိတ်အဖြစ်ဘယ်ကောင်ဟက်ဖရိတ်အော်ဟက်ဖရိတ်လေးဒါလေးကဖရိတ်အဖြစ်လေးကဲ၃ယောက်အမအဲ့ဒါလေးပါနော်တယောက်တက်လက်ပေးရမှာမဟုတ်လားစာကြည့်သိင်းရောက်သွားပြီလည်းမသိဘူးစာကြည့်သိင်းနှစ်သိန်းအော်ဒေါ်လေးလုံးမိုက်ကအရှမ်းလာအသားဆောင်ပါအာမျက်နှာလေးဝင်တယ်ခါလေးဟုတ်ပါရဲ့ဒေါ်လေးလုံးမိုက်ကမက်ဆေ့ချ်ကြည့်ရအောင်မက်ဆေ့ချ်ပဲသွားကြတာမက်ဆေ့ချ်သာကြည့်လေခုချီဒါလေးလည်းလာတယ်ရန်လာမှာအရမ်းမိုက်ကပေါ့ပေါ့လေးကြီးသိလားတကယ်ပေါ့ပေါ့လေဘာဖြစ်စော်လေးပမန်ဟုတ်ကဲ့ပမန်တို့ကဒါစာကြည့်မျက်မှန်ဆိုလို့ရှင်ဥမာတောက်လျှောက်တတ်ထားမဲ့သူတွေတောက်လျှောက်တတ်ထားမဲ့သူတွေအတွက်အရန်အဆင်ပြေတယ်ဒီဟာလေးကသူကဒီဟာကိုဘလို့အတူကဘလို့ခေါ်ရလဲဂျီဂျီလို့ခေါ်ဂျီဂျီလို့ခေါ်ရတယ်ဟမ်ပေါ်တီးရလဲဆိုင်နာ3800တန်းတော့ပေါ်လာတယ်ဟုတ်ကဲ့ဒီနေ့ live မှာမလို့တဲ့မောင်လေးတို့ကအဲ့လို live မှာမလို့ချပေးတာပေါ့နော်အများကြီးမရောတက်သက်စီရောင်းပေးမှာတက်လက်စီပဲရောင်းပေးမှာတဲ့ဟုတ်တယ်ဒီဟာလေးကဒီဟာလေးဆိုရမ်းလာတယ်ကွယ်ဒီတက် promotion မတန်ရဲ့ live တော့ကိုတီးတက် promotion လုပ်ပေးတာပါတဲ့ဒါဆိုကြီးကြီးလေးဒါလေးဆိုအသားရောင်လေးရွှေအိုရောင်လေးပေါ့မှာရွှေအိုရောင်ပေါ့နော်အသားရောင်ရွှေအိုရောင်လေးအရမ်းလာတယ်ဒီမှာပန်းရောင်ရှိသေးတယ်ကဲပန်းရောင်လေးရှိသေးတယ်ဒါ238000ပဲရှိတယ်ဒါပန်းရောင်လေးအော်မိုက်တယ်ပန်းရောင်လည်းလှတာပဲလာပြီလားဟုတ်မိုက်ပြီလားကုချီကြောင်မျက်လုံးလေးကိုအော်ကုချီကြောင်မျက်လုံးလေးပြပေးလိုက်ပါမယ်ဒါလေးဆိုလည်းလှတယ်မှ3လက်ရှိတယ်အမဲရှိတယ်ရွှေရောင်ရှိတယ်ပန်းရောင်ရှိတယ်3လက်ရှိတယ်နှစ်သိန်းနဲ့တရောင်800ပါဒီနေ့ယူမလိုက်ပါယူနှစ်သိန်းနဲ့800နဲ့တရောင်ကိုတရောင်ကိုတစ်လက်ပဲရမယ်တဲ့နှစ်သိန်းနဲ့800ပါရှင်အော်ဟေးဘာသူဘာရောင်ကြိုက်မလဲမလို့နှစ်ရောင်ကြိုက်တယ်မှာနှစ်ရောင်ဘာရောင်နဲ့ဘာရောင်ပြတိုင်းလဲရွှေရောင်ဒီကြောင်နဲ့တော့ရွှေရောင်ဒီကလေးမှာရွှေနဲ့ခရင်နှစ်ရောင်ပဲရှိတယ်อ๋อแล้วดาดีหาวล่ะဟုတ်တယ်မှာဟုတ်တယ်ရွှေနဲ့ခိုင်ရွှေနဲ့ခိုင်အဲဒီဟာလေးကိုသူချက်ပေါက်มาမေးတာဒါခရမ်းလေးခရမ်းလေးပါအရမ်းလားဒါခရမ်းလေးခရမ်းလားခရမ်းလေးလည်းလားတယ်ဒါလည်းလားတာပဲဒါလေးကတော့ညိနေညိနေမှာလောနေညိနေကလက်မကလက်ညိနေအေးဒါလေးကတော့ညိနေတလားသူအမြင်နဲ့လေးဟိုအစာကြည့်မယ်ဆိုတော့ဒါလေးကောင်းတယ်ဒါလေးကောင်းမယ်ဒါလေးကောင်းမယ်ဒါလေးတစ်ချက်ပြကြည့်ပါဝေးမင်္ဂလာပါတင်းတင်းမင်္ဂလာပါစန္တာမိုးမင်္ဂလာပါရှင်အပမန် live လေးကိုဝင်းရနေတဲ့သူတွေစောင့်ကြည့်ပေးနေတဲ့သူတွေကျေးဇူးအများကြီးတင်ပါတယ်ရှင်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေပမန်တို့ဒါ optical vision ရဲ့မျက်မှန်လေးတွေဒီနေ့အာတကယ် brand အစ်စ်ကလေးတွေရဲ့နောက်အခုပမန်တို့တွေဒါဆိုရင် power gain လေးတွေပါဝါခိုင်းလေးတွေဆိုလို့ရှိရင်လည်းဒါတကယ် brand အစ်စ်ကလေးတွေတစ်ချက်ပြပေးနေရနော်ပမတ်ရဲ့live မှာဒါဈေးတွေချပေးပြီးတော့ရောင်းပေးနေရပါတော့เนาะဒါလေးတွေဆိုဘယ်ဟာလဲတက်လက်ယူသွားပြီခင်ဗျာဆောင်မြန်လုံးကဘယ်ဟာလဲတက်လက်နဲ့ဆိုင်လာရွေးမယ်အော်ဟုတ်ပြီတက်လက်ယူသွားပြီမှာဘယ်ရောက်ပါလဲမှန်ပါတာဒါလေးတက်လက်ယူအော်ဒါဒါဒီထက်ရဆိုင်မှာလာရွေးပါမယ်တဲ့အရာကိုကျေးဇူးအများကြီးတင်ပါတယ်ရှင် thank you ပါ thank you ပါရှင်ကျေးဇူးအများကြီးတင်ပါတယ်မြတ်မြတ်မင်္ဂလာပါဒါလေးလည်းလာတယ်ပဲအမဲလေးဒါလေးလည်းလာတယ်မှာအမဲအမအရန်လာတာလက်တော့အမဲတော်တော်လာအမဲဒီဖက်လေးလည်းရှိတာဘယ်လိုလဲဟုတ်ပြီအရန်လာမှာအရန်လာအမဲအောင်တကယ်သိန်းအောင်ကြီးပြောက်တသိန်းအောင်လေးတွေအော်အဲတသိန်းအောင်ဒီမှာမရှိလည်းမသိန်းအောင်အမလိုက်ပါပို့လိုက်မှာမလို့ promotion ချပြီးတော့โอเคအဲ့ဆိုတစ်ချက်ပြပေးမယ်တဲ့နောက်ထပ်အရောင်ဆက်ဆက်လေးနဲ့ချစ်ဖို့ကောင်းနေအောင်ပဲချစ်တယ်လေအေးဘာလူကြီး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 တက်လို့ရမှာဟုတ်ပြီဘဘအပြောသိမ့်မကောင်းဒီမှာရောင်းနေမှာမောင်လေးကမှာကျလာသူကအပြောဖို့ကောင်းတယ်ဒါရှက်သိမ့်ရောင်းလေးမှာ
下面有一会儿，到等到前来你啊嘞，你呢？下面有嘞。哎呀，老卖的，老卖的，咱们这边。A hobby, A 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 hobby, A香槟洋两百，香槟洋两百，果冻食堂的也吧没？果冻食堂，晓得吧？那 C H 嘞喏，不然嘞吧行？给果冻食堂的也吧没？给果冻食堂，那要不要了喏？不要嘞，这要不要嘛？就是嘞，对呀，这要不要嘛？果冻食堂，果冻食堂嘞？哎，行了，这当然了，不，行了，阿公呀，喏，他，嗯，晒晒鸡的，他说阿公侬得得到记录高呢，对啦，别记录高呢，得到记录高呢。啊，真的，没好嘞，没路那边喏，伢子拉说伢嘞，但咩阿公今天来这嘛住嘞，所以咯，吃饱嘛表他来，阿拉说人家今天人呢白嘛。拉拉，哪里嘛拉个？哈哈哈哈哈。Hello。啊。哎，好的，哎，好的。那啥玩意儿？干啥了？哦，都在那，弄，没在那边呢，你不要多听。哎。好吧，哪里在哪嘞？喏，哪里果冻食堂嘞？果冻食堂。啊，你听着嘞，在哪嘞？对吧？对。古当食堂，古当食堂嘛，大家先别要的。哪里先别要的？古当食堂。那样的。哦。要不嘛，那是来那样的什么呀？要不你要变了，那样的。大家那样的什么呀？哪里在哪嘞？钱啊嘛，这几天嘛，不是工资开涨嘛。嗯。啊，买的。你买啊嘛，水那低的，你那不棉花啥的呀？好的。宝马嘛，我那刚刚在那对嘛，也买我的。好的。你那么问那高的呢？那也不高的嘛。好的。哪里在哪嘞？这个，这这龙虾烧这么久麻烦的，嗯，还有包呢哈。对，吹么沙布，吹么沙布，吹么沙布，吹么久布嘞？给毛利罗的哦，这个微信啊的阿妈干的羊背泥巴皮喏。CH 泥巴喏。CH 泥巴，打 CH 泥巴喏，打 CH 泥巴行，打 CH 泥巴。他的手哪来着？阿妹买的对啦，阿妹阿婆买的啦咯。阿妹不啦。喏。哎呀，哪样？阿妹阿婆买的对啦。阿妹是的，他先培养的是的。他先培养的。谢谢。好的，妈哪里啊？你对吧？哇，爸妈都做的，阿妹呢？妈风机呗，沙机呗，所以老少得他嘛的。你你老婆嘛？你你嘞哈，这裤嘛么细的，不蛮裤，但纱巾棉棉里的，倒少得的呀。薄薄里的几呗？我说开价棉棉，得几来嘛低啊，喏，得几来个嘛？哦，你也穿呀啦，不露你嘞，怕嘞，露苗里的细的嘞。他里的做裤不蛮裤，得拉来的嘛，所以呢，他 D C 细的，那个 G G 细的，他里的做阿公不蛮裤，得来的棉棉里的，但薄薄小小个里的，哎呀，你老高呢，对啦。爸妈哦，谁谁么不呢？啊，但但他路什么店面，什么哪路么追呢？爸妈果然够得劲嘞，得劲来的 ，OK 嘞。shop 这边用一点，啊对对，啊这样的嘛，喏，哪里哪里用？啊，哪里个干什么嘛？没呀，掉嘞没呀，一掉注意嘛，真的，妈在家嘞，妈在家嘞，不管嘛，哎呀，给妈在家哪里，妈在家嘞，我哪嘞会？哪嘞？哪里哪嘞？对，这边呢，这个是哪大桌的？对，妈这烟哪那边打的？打的烟哪的？他阿鸡养的？他眼睛一样的。他的阿鸡养的对啦？阿鸡我说阿鸡养嘛？阿鸡养的，他的阿八万棉棉的的对啦？他的家里多少度？多少大度的？薄薄小小个的，你龙膜嘛？那么牛？
ပမန်ဆိုလေအဲ့ပါဝါမျက်မှန်လေးတက်ရတယ်အိမ်မာလေးတခါလေးကြားလို့ရှိရင်အဲ့လိုပါဝါမျက်မှန်တက်ရတဲ့အချိန်ကြီးရှိတယ်တက်ပြီဆိုလို့ရှိရင်လေဘလို့ပဲဖြစ်ဖြစ်လေခိုင်ကြရင်လေအဲ့မျက်မှန်ကြီးကိုတက်ထားတာလေးနေရပမန်အိမ်မာတက်လက်ရှိတယ်အခုဒါလေးတွေဆိုလေပော့ရှော့နေရပဲတကယ်ကိုပော့ရှော့နေရမကြည့်ခုဒါဝင်ရမှာယူတဲ့မိမင်းကခုတက်တဲ့အချီလေးဘလောက်လဲ9,800ကဲယူမဲ့တော့တယောက်ရအောင်မင်းမင်း9,800ပဲရှိတယ်ဒီတက်တဲ့အချီလေးက9,800ပဲရှိတယ်9,800ပါဝါမန်ပြီးဒီမှာမှန်လို့ထပ်ပေးကြမလို့မှာမှန်မိုးထပ်ပေးဖို့မလိုပါဘူးတဲ့ဒီဟာလေးကလေပို့ကလည်း free ပါတဲ့မင်းမင်းဒါလေးယူမလားကဲအဲ့ဒါလေးယူတော့ယူတဲ့လေမှာဒါအချီအောင်အရင်လာမင်းမင်းဒါလေးယူပါလား9,800ထွေးကိုလှလှတဲ့မင်းမင်းဒါလေးလှတယ်မင်းမင်းကြီးမကြည့်မပန်တက်ထားတာပော့ရှွတ်နေတာပဲမကြမ်းအဲ့ဆိုပမန်တို့တွေအမြဲတမ်းလေဒါပါဝါမျက်မှန်ဆိုတာတစ်ချိန်လုံးပမန်တို့တွေဒါကြည့်မှာ ਉਹ သိလားကြည့်မှာဖြစ်တဲ့အတွက်ဘလို့ပဲဖြစ်ဖြစ်နေလို့ကောင်းတဲ့မျက်မှန်လေးတွေရွေးရမှာလေအခုမောင်လေးထုတ်ပေးထားတဲ့မျက်မှန်လေးတွေဆိုအခုပမန်တက်ကြည့်တယ်တောက်လျှောက်လုံးဝပော့ရှော့နေဒီမျက်လုံးပေါ်မှာရှိတယ်လို့တော့မထင်ရဘူးတကယ်ကောင်းတာနောက်ဒါလေးကဒါတကယ် brand အစ်စ်ကလေးတွေမာကြီးပန်းရောင်လေးတက်လာကြွားရင်ရရှိဘယ်ရလဲပန်းရောင်ဒီအမငိုင်းလာတတိယရှမ်ပိန်ရောင်လေးအော်ရှမ်ပိန်ရောင်ဟုတ်ကျေးဇူးများကြီးတင်ပါတယ် thank you ပါရှင်ကျေးဇူးပါကျေးဇူးများကြီးတင်ပါတယ်ဒါလေးကသိုးအောင်ပါရှမ်ပိန်ရောင်လေးသိုးအောင်ပါတက်ပြပြီးလဲတော့ကဲသိုးအောင်သွားပါပြီရှမ်ပိန်ရောင်လေးလှတယ်ဝင်ရမလေးပဲ